တရားအာယုပြုနာယူကြတာပေါ့ယနေ့မြတ်ဗုဒ္ဓအမွန်သာသနာတော်2604မြတ်ဗုဒ္ဓအလွန်သာသနာတော်2559မြန်မာဝေါ်ဟာကောစာတက္ကရ1389ခုကဆုံလားပြည့်ကျော်10ရက်ခရစ်နှစ် 2015မေလ12ရက်အင်္ဂါနေ့ညရန်ကုန်တိုင်းဒေသကြီးစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလန်းကံမြင့်ကျောင်းတိုက်ဓမ္မယုံတော်ကြီးမှာတရားဝဲပေါင်း2289ကြိမ်မြောက်ဆင်းရင်ကျင်းပါတဲ့ဤဗုဒ္ဓဂေါရမမြတ်စွာဘုရားလက်ထက်ဤတည်းပွဲကံသုထုပန်တို့ဤဓမ္မဂုံပြဘဝပကြီးတရားတော်26ရက်လေးလပိုင်း26ရက်ကစခဲ့တာဆိုတော့ဒီနေ့ဆိုရင်ဒီဘောဟိုဘက်က5ရက်နဲ့ဒီဘက်က12ရက်လားမှန်ပါဗျာအမှန်တော့18ရက်ပဲသို့တော့အဲ့ထဲမှာကဆုံလာပြီးနေ့ကတိချာပူဇော်ခဲ့တာဆိုတော့16ရက်ပေါ့နော်16ရက်မြောက်နေ့ဦးဇင်းတို့ဒီယနေ့တရားဝဲမာတိရှင်ကသန္တရာဆက်ဆက်တော်ဆက်ခဲ့ဘူးသောမိဘဘိုးဘွားဆွေမျိုးများနှင့်ဥတင်ဆိုးတော်ယေရှု၍ဒေါ်လာခင်နှင့်သာသမီမြေတစုတရားအလူကိုကျော်သင်ဆေးဆိုင်မင်္ဂလာစေဖြစ်ပါれ။ခုနပြောခဲ့သလိုပဲတရားပွဲပေါင်းအခုဒီနေ့ဆိုရင်16ရက်မြောက်ညထေရာထေရီ54ပါးရှိရာမှာအခုမနေ့အထိပူဇော်ခဲ့တာမတိဘယ်နှပါးမြောက်သွားလဲ35ဒီအဲ့လောက်ရောက်သွားတယ်အာရပါရပူဇော်ခြင်းမဲလို့လည်းပဲရက်နဲ့နာရီနဲ့ချိန်ပြီးတော့ပူဇော်ရတာဖြစ်တဲ့ကြောင့်အပြည့်အစုံကြီးတော့မဖြစ်ဘူးသို့တော်လည်းပဲပါတဲ့ပါထိုက်တဲ့အကြောင်းအရာလေးတွေကိုတော့ပါအောင်ဦးဇင်းတို့ထည့်ပြီးတော့ပူဇော်ပါတယ်အဲ့တော့ဒီနေ့လည်းပဲရှေ့ဆက်ပြီးတော့အရှင်နန္ဒကပေါ့ဘယ်ရှင်မြတ်လဲအရှင်နန္ဒကအဲ့တော့တရားတော်ကိုမပူဇော်ခင်အရှင်မဘုဒ္ဓဂေါတာရဲ့ပိဋကဖွင့်ဂါထာတွေကအစင်ရောက်လာတဲ့ဂါထာပေါ့ဥပေတပုံညောဝရဗောဓိမူလေသဒေနာမာရံသူကတော်ဇိနေတွာအဘုဇိဘောထိန်အရုဏောတယံမိနမာမိတံမာရဇိနံအပင်ကံဥပိဒါပုံညောဝရဗောဓိမူလေသဒေနာမာရံသူကတော်ဇိနေတွာအဘုဇိဘောထိန်အရုဏောတယံမိနမာမိတံမာရဇိနံအပင်ကံဥပိဒါပုံညောအံဩမနိုင်ပြန်ပြောကြည်ခိုင်းသည်အဆိုင်ဆိုင်အဖုံဖုံဒါနသီလစသောပါရမီကုသိုလ်တို့နှင့်ပြည့်စုံတော်မူဝေထသောယောသူကတော်အကျမတ်တရိတ်မြုံနန်းရွှေဘုံကိုခိုးတော်မူပြီးဘုရားရှင်ကိုရောမြတ်ကြီးသည်ဝရဘောဓိမူလီမစ္စည်းချက်ချာမြေမျက်နာ၌ဝေစာပွားစီမြတ်သောဗောဓိပင်ကြီးအနည်း၌သဒေနာမာရံဝိဉာဏ်မြတ်စွာချင်းချင်းလာသည်ဘောဘာလုံးရင်စစ်တည်နေကြသောမန္နမင်းကိုစီနေတွာဒုဒ္ဓမပြမံမကြွပဲအေးမြကြည်လင်ပါရမီတော်တို့ကိုဆင်ခြင်စေစေအောက်မေ့အောင်မြင်တော်မူပြီး၍အာရုဏောတယံမိယုကံတောင်စွန့်လက်ရာယွန့်၍ရောင်နီဝွန်းထွက်လာနေအရုံတဲ့အချိန်ခါ၌ဘောဓိယရတမဉဏ်သဗ္ဗညုတဉဏ်ဆိုတဲ့ဘောဓိဉဏ်ကိုအဘောစီဆိုသူပိုင်သာလက်ကင်မိမိရရှိတော်မူခဲ့လေပြီမာရာဇီနံဒေဝဗုဒ္ဓသာသည့်အပြာမံငါးပါးကိုပယ်ရှားအောင်မြင်တော်မူပြီးထသောအဘင်္ဂံများလာတီးသည့်မန်စကြီးတို့သည်မဖြည့်စီမနှိမ့်ဆက်နိုင်ထသောတန်သူကတန်ထိုသို့သောကုံစိမ့်ထုံကြော်ဟီထိုဘုရားရှင်ကိုရောမြတ်ကြီးကို
Mayan Dandra Bhavudu Kama Luya Singha Jidra Sien Patana Jiyo Dabiro Dodi Namami Namama Kuno To Mang Bono Maniye Chimwan To Manapana Yu Chu Leso Mu Yui Shiku Java Kung Yi Miaswa Paya Miaswa Paya Itadakam bhikkhave mama tavakanam bhikkhuno vatakanam yatitan nandako bhikkhave yano miyau chetaru mama ngabhyayi tavakanam davidhapsicha kondo bhikkhuno vatakanam amyutami yaham matu asoma jakondo bhikkhuna yano dodvim Yadidan yo yan nandako achin nandaka kore mati jodhi ati shivabhi yi. Mama ngabhiyayi tavakanan davidhapsi jakkondo bhikkhu no vatakanan. Amyodami yaham masure bhikkhu nidu asoma jakkondo yano do dvim. Yadidan ito nandako to nandaka kore mati jodhi ekan eko amyasom shivabhi yi. Idi do tata luna dui seya bhaya miyaswadi ayataman tan nandaka titan asin nandaka kore mati jogo bhikkhu no vataka etadaka thani bhikkhu no vataka etade aya athu nai thabedi kaung swamadwe chi miyauto muke bhabe tati ဒီဧတရကတော့မြို့သမီးယဟမာတွေကိုဆုံးမတဲ့နေရာမှာအရှင်နန္ဒကဟာအသာဆုံးပဲအရှင်နန္ဒကဆိုတာလေဒီခေတ်မှာတန်ဃာတို့တွေမှဲ့လေမှဲ့ထားရှိတဲ့နာမည်တစ်ခုပါပဲဝဲတော်ကအရှင်နန္ဒကအမြာတိကြတာကတော့အရှင်နန္ဒတော့တိကြတယ်အရှင်နန္ဒလို့တော့မဟုတ်ပါဘူးလေညီတော်နန္ဒ ဘယ်လိုသိကြလဲအေးညီတော်နန္ဒဆိုပြီးတော့ဒီလိုသိကြဒါကတော့အရှင်ညီတော်နန္ဒမဟုတ်ဘူးဒါအရှင်နန္ဒကဘယ်တော့ကဘယ်လိုခေါ်တော့အရှင်နန္ဒကအရှင်နန္ဒကအဲ့တော့အရှင်မြတ်လည်းပဲဘုရုမုဒ္ဓရာဘုရားရှင်လက်ထက်အခုလိုဘေကုဏောဝရကဣတရေရတဲ့မထေမြတ်ဖူးတွေရအာကြကုသိုလ်ကောင်းမှုတွေနဲ့ပါရမီတွေနဲ့ တို့ပြားလေးတွေခံပြီးတော့လာခဲ့ဦးဇင်းတို့ဖရာလက်ထက်ရောက်တာဝတိမြို့မှာအမျိုးကောင်းသားတဦးလာဖြစ်သရတရားကပါသာသနာနဲ့နိနိဆက်ဆက်ဖြစ်ပြီးတော့သာသနာဘောင်ရောက်ရှင်ယဟန်ပြုရှင်ယဟန်တို့ရဲ့အလုပ်ဖြစ်တဲ့ဝိပဿနာအလုပ်အားထုတ်တော့အဲဒီမှာယဟန်တရားခရတ္တဖို့ပန်းရှင်မြန်းအဲ့တော့ရှင်နန္ဒကကမနေ့ကတုန်းကအရှင်မြတ်လိုပဲ ဘုဘေနိဝါဒအဖိညာမှာသူကလေ့လာနိုင်နေမှုရှိတရားတွေပါလေဟောပြီဆိုလို့ရှိရင်လေပရိသတ်၄ပါးရောက်လာတဲ့အခါတရားနာတဲ့ပုဂ္ဂိုလ်တွေရဲ့စိတ်အခြေအနေကိုသူကကြည့်ပြီးတော့မှဟောတဲ့အတွေ့အကြုံမှာတော့တရားဟောလဲကောင်းတယ်အဲ့ဒါလေစွန့်ရည်တစ်ခုပဲ အများအားဖြင့်တော့ဥစ္စနုကတော့စာသင်တိုက်ကစာချဖုန်းကြီးဆိုတော့ပရိသတ်ရဲ့အနေထားသိမ်မှန်းစားပြီးတော့မတတ်ဘူးမမှန်းစားတတ်ဘူးမှန်းစားလေမှန်းစားတတ်မရှိတော့တရားတွေဟောတော့မယ်ဆိုရင်စာချတယ်လို့ပဲကိုသိတာတွေကိုပြောကျင်တာတွေပဲပြောချလိုက်တော့တာတကယ်တမ်းကြတော့ဟိုကိုသိတာကို ပြောကျင်တာတွေပြောရတာလည်းရှိတယ်လို့ကိုကြိုက်တဲ့ဟာလေးကိုနှစ်သက်တဲ့ဟာလေးအရက်ထဲမှာစားရတော့ရတဲ့အခါကျေနပ်မှုဆိုတာပုံမဖြစ်ကြဘူး။ဖြစ်ကြပါဘူး။အဲ့လိုပေါ့ကိုသိကျင်တာလေးကိုစိတ်နဲ့ဟာလာအလိုရှိတဲ့ဟာလေးကိုကြားရပြုရနားရတော့သဘောပူကြတာပေါ့။အာအီရှင်မြတ်တရားဟောတာသိကောင်းတာပဲတို့ ဖြစ်နေတာနဲ့တော့ကွတ်တိပဲတလို့မျိုးဖြစ်တယ်အခုလည်းပဲရှင်နာတကတရားဟောလို့ရှိရင်တရားနာတဲ့ပုဂ္ဂိုလ်ရဲ့စိတ်အခြေအနေကိုကြည့်ပြီးတော့မှတရားဟောတော့
တရားဟောကောင်းတယ်ဆိုပြီးတော့ထင်ရှားအဲ့တော့ဒီမှာဘယ်လိုဖြစ်တော့ဆိုတော့မြတ်စွာဘုရားကဘုရားဖြစ်ပြီးတဲ့နောက်အာလုံးသိတဲ့အတိုင်းသောတာကီမင်းမျိုးတွေဘက်ကရောနော်တာကီကနှစ်မျိုးရှိတယ်တာကီဆိုတာကောလီယာတာကီနဲ့ကပိလောကတာကီလို့နှစ်ခုမရှိဘူးလားဟိုရည်ပြဿနာတက်တဲ့ကိစ္စမှာတစ်ဖက်နဲ့တစ်ဖက်တီရောဟိနီမြင့်တစ်ဖက်ချမ်းတရားနဲ့တရားယံနေဖြစ်ကြတာမရှိဘူးလားဟုတ်ဒီနေ့ကပူဇော်လိုက်တဲ့အရှင်အာနန္ဒာအခန်းမှာလည်းပဲပရိနိဗ္ဗာန်စန္ဒာတော်မှာမိမိအကြောင်းပြုယံမဖြစ်ရအောင်ဆိုတော့တချမ်းစီတော့ဝေဖန်ပေးသွားတယ်လောကမှာယံဖြစ်တတ်တဲ့ပုဂ္ဂိုလ်တွေကိုအကြောင်းပြုပြီးတော့သူတော်ကောင်းတို့ရဲ့ခန္ဓာဟာပြောရရင်ပရိနိဗ္ဗာန်စန္ဒာတော်မှာယိုးယိုးမဆန်ရဘူးနှစ်ချမ်းခွဲပြီးတော့ဆန်ရတယ်။ဘာကြောင့်လဲဆိုရင်လူတွေနှစ်ချမ်းကွဲနေလို့။ဘာဖြစ်လို့တော့။အေးဒါကဘုန်းကြီးဖြစ်ရတာကိုလွယ်ရဲ့လား။ပရိနိဗ္ဗာန်ဆန်တဲ့အချိန်ကိုမလွယ်ဘူး။ပရိနိဗ္ဗာန်ဆန်မယ်ဆိုရင်ကိုယ့်အကိုဒီအနုပါတိတေတာအေးဆေးဆေးဆန်ဖို့လို့ပြောလို့ရပါမယ်လို့။ဩဒီကွဲတတ်တဲ့ပုဂ္ဂိုလ်တွေအတွက်ငါအချောင်ထပ်ပြီးတော့မကွဲကြပါစေနဲ့။ငါကိုယ်တည်းကနှစ်ချမ်းကွဲတာကိုစိတ်ထဲမှာသူကစွဲနေတော့ထပ်မကွဲကြပါစေနဲ့ဆိုပြီးတော့ဝိရိဗံစန္နာတော်မှာဘလို့ကွဲဘလို့စံခဲ့ရလဲ။နှစ်ချမ်းခွဲပြီးတော့စံခဲ့ရတယ်။နော်။နှစ်ချမ်းခွဲစံရတယ်။ယဟန္တာရှင်မြတ်တွေတော်မှာဟောတတဝါကြီးအလိုကြည့်ပြီးတော့အခုလည်းပဲတာကီမျိုးတွေနှစ်ခုရှိတယ်။ကောလီယာတာကီနဲ့ကပိလောကတာကီမှန်တယ်မလားအဲဒီမှာရေအကြောင်းပြုယံနေဖြစ်တော့ဘုရားကအဲဒီမှာအာလုံးသိတဲ့အတိုင်းတရားတော်ဒီအစဉ်စဉ်ဟောပြဒီလိုဖြစ်တဲ့အခါကျတော့နှစ်ဖက်ညီညွတ်သွားတဲ့အခါအေးဘုရားကျေးဇူးကြီးတယ်ဟေးဆိုတော့တာကီဝင်နှစ်ဖက်တစ်ဖက်တစ်ဖက်ကို250စီလူပေါင်းကထွက်ပြီးတော့သာသနာဝင်ကြအပါ900ဒါမျိုးလို့ဒီပုဂ္ဂိုလ်တွေကတကယ်တရားတရားနဲ့လို့ပြောလို့မရဘူး။ဒါလိုဖြစ်လာတော့မပြောကြဘူး။မပြောတော့မြတ်စွာဘုရားကဟိုးအော်အော်နဲ့ဒီကုဏလဇတ်ဆိုတာရှိ။အဲကုဏလအိုင်ကိုခေါ်သွားပြီးတော့မှတရားတွေဟောလိုက်တော့မှသူတို့ထိတ်လန့်တန်ဝေကဉာဏ်နေဖြစ်။ဖြစ်ပြီးတော့မှဘုရားရဲ့တရားတော်ကြောင့်အဲ့မှာသစ္စာလေးပါးတရားအဆုံးမှာအဲ့ကြတော့မှသောတာပန်နေဖြစ်သွားတာ။ဘာရပံဖြစ်ပြီးတဲ့နောက်မြတ်စွာဘုရားအာလုံးသိတဲ့မဟာသမယသုတ်ဒီပါတိဟောနောက်ဒီဆက်ပြီးတော့ဘုရားရဲ့တရားတော်ကြောင့်ဒီအရှင်မြတ်ဒီအာလုံးယဟန္တာဖြစ်အဲ့တော့ဒီအရှင်မြတ်900ယဟန္တာဖြစ်ပြီးတော့သာသနာဝင်ခဲ့တော့ဘာကြံနေခဲ့သလဲဆိုရင်သူတို့ရဲ့ဇနီး900လောက်ကြံနေခဲ့တော့အေးပြောရရင်တော့မဟာသမယယဟန္တာ900ထွက်တယ်လို့မဟာသမယဇနီး900လည်းကြံ့နေခဲ့တယ်။မှန်တယ်မလား?မှန်ပါပါ။ကောင်းတဲ့ဘက်ကမဟာသမယယဟန္တာဘယ်လောက်လဲ?900။ဟိုဘက်မှာမဟာသမယဇနီးပေါင်းကလည်း900ကြံတော့ကဲတို့ဘာလို့ကြမလဲ?ဆိုပြီးတော့သူတို့တိုင်ပင်တဲ့အခါကျတော့အိုးတို့ရဲ့မိထွေးတော်ခေါရမီရှိတာပဲ။တို့ရဲ့မိထွေးတော်ခေါ်တယ်မိဖုရားကြီးထံသွားမယ်ဆိုပြီးတော့သွားတော့အဲ့မှာမိဖုရားကြီးကလည်းပဲသာသနာဝင်ရင်နဲ့ဆန္ဒကပြင်းပြနေတာဆိုတော့ကဲတို့သွားကြစို့ဆိုပြီးတော့ဖုရားရှိတဲ့ဝေသားလေးမဟာဘုံတော်ကိုသွားဖုရားထံအမျိုးသမီးယဟန်မတွေခွင့်ပြုဖို့တောင်းဖုရားကပယ်ချအရှင်အနန္ဒာကရှေ့နေလောက်တော့နောက်ဆုံးထားတော့ခွင့်ပြုချက်ရမသွားဘူးလားဒါလည်းပဲမိထွေးတော်ခေါ်တယ်အခန်းကြတော့ဦးဇင်းတို့လာမှာပါမိထွေးတော်ခေါ်ရမီကဘာနဲ့ရတယ်ဆိုရင်ဂရုတန်၈ပါးဘာ၈ပါးလဲဂရုတန်၈ပါးကိုလက်ခံရင်မိထွေးတော်ခေါ်ရမီကိုအမျိုးသမီးယဟမအဖြစ်ခွင့်ပြုမယ်ဆိုတော့လက်ခံကျင့်သုံးတဲ့ကြောင့်ဂရုတန်မပဋိကဟနာဥပသံပရာဆိုပြီးတော့မိထွေးတော်ခေါ်ရမီယဟမဖြစ်အခုနပါလာတဲ့သာကွေမင်းသမီး900ကြတော့အဲ့ဒီချိန်တုန်းကပြောရလို့ရှိရင်ဘေကုဏီတန်ဟာတိချာယဟန်ခံပေးနိုင်တဲ့အနေထားမရှိသေးဘူးမိတုတော်တပါးတည်းပဲရှိသေးတယ်။ဒါကြောင့်မလို့အဲ့ဒီ900ကျတော့ဒီမဟာဘာဇာပတိဂေါရမီမိထွေးတော်ဂေါရမီထေရီမကြီးအ
ထံမှာပဲသူတို့ဧကတောဥပသမ္ပန္နလို့ခေါ်တယ်ဧကတောကတစ်ဖက်ဥပသမ္ပန္နကယဟန်ဖြစ်တာဘေကုဏီဖြစ်တဲ့မေထွေးတော်ခေါ်တဲ့မိတစ်ဖက်တန်ဃာမှာပဲယဟန်ဖြစ်လို့ဧကတောဥပသမ္ပန္နအဲအဲ့ဒါလိုမျိုးเนาะအဲဧကတောဆိုတာမေထွေးတော်ခေါ်တဲ့မိတစ်ပါးလည်းရှိလို့ဘေကုဘက်ပြောတာဘေကုဘက်နော်ယဟန်တန်ဃာတစ်ဖက်မှာပဲယဟန်ဖြစ်လို့ဧကတောဥပသမ္ပန္နလို့ခေါ်တယ်။နောက်တစ်ချိန်ကြတော့မှနှစ်ဖက်ဖြစ်သွားတယ်။တန်ဃာတော်တွေဘက်မှာတစ်ဖက်အခါယဟန်ခံပြီးရင်အမျိုးသမီးယဟန်မတွေထံမှာတစ်ဖန်ယဟန်ခံအဲ့ဒါကြတော့ဥပတောဥပသမ္ပန္နဘေကုဘေကုနီနှစ်ဖက်တန်ဃာမှာယဟန်ခံတယ်လို့ခေါ်တယ်။နောက်ပိုင်းကျတော့အဲ့လိုသွားရတယ်။အဲ့ဒါလို့နဲ့တာကီဝင်မင်းသမီး900သည်ဒီချိန်ခါမှာဘာဖြစ်လာပြီလဲဆိုရင်ဘိက္ခုနီဖြစ်လာပြီ။ဘာဖြစ်လာ?ဘိက္ခုနီဖြစ်လာ။ဘာဖြစ်လို့ဒီဇလန်းကိုပြန်ဆွဲတာလဲဆိုရင်အခုပြောမယ့်ဣတ္တေယမထေရကဘယ်သူလဲ?အရှင်နန္ဒကဘယ်သူတော့?အဲ့ဒီတော့တဲ့ဇလန်းကပြောရရင်တော့သာကီဝင်မင်းသမီးအခုဖြစ်လာတဲ့ယဟမ900ဟာလွန်ခဲ့တဲ့ဟိုးအခြားမဲ့ဘဝတုန်းကဒီ900လုံးသည်အရှင်နန္ဒကမထေရလည်းအဲ့ဒီတုန်းကမင်းဖြစ်စဉ်ဘဝတုန်းကမိဖုရား900ဖြစ်ခဲ့တယ်တဲ့။ဘာဖြစ်ခဲ့လဲ?မိဖုရား900အဲ့တော့ဘဝတိုင်းအပိုင်စီးလို့ရလားမရဘူးနော်။ဘုရားဘဝတိုင်းအပိုင်စီးလို့မရဘူး။အဲ့ဒါလေးတွေဖတ်တော့ဦးဇင်းတို့ကဩအပိုင်စီးလို့မရပါလားနော်။ဒါပဲအပိုင်စုလို့ရတယ်လို့ကြည့်လို့ရှင်တော့ဖရာအလောင်းနဲ့ရသောတရားတို့ကတော့ဒီဗျာဒိတ်ပန်ဆင်ပြီးတဲ့ကာလမှာတော့တည်ချတယ်နော်ကွဲရင်ကွဲမယ်တွဲရင်တွဲမယ်ကွဲရင်လည်းပဲတခြားတဦးနဲ့တွဲတာတော့မဟုတ်ဘူးဘဝအနေအချင်းသာကွဲမှာနော်အဲထားပါတော့အဲ့ဒီချိန်ကမှမြတ်စွာဘုရားကနေအေးသတ်မှတ်ချက်ထားတယ်ဘိက္ခုတွေဟာဘိက္ခုနီမတွေကိုဆုံးမရမယ်ဆိုတော့အဲ့ဒီမှာတန်ဃာတော်ကြီးဟာအလှဲ့ချဆုံးမရမြို့သမီးယဟမာတွေအဲ့ဒီမှာအရှင်နန္ဒကကသူ့အလှဲ့ရောက်တဲ့အခါသူကဘလို့တွေးတုံဆိုတော့အေးငါသွားပြီးတော့နော်ယဟမာတွေကိုဆုံးမလို့ရှိရင်သူတို့စီလွန်ခဲ့တဲ့ဘဝတုန်းကငါရဲ့အလုံကျွေးမိဖုရားမောင်းမ900ဖြစ်ခဲ့တာဆိုတော့နော်အဲ့ဒီအမျိုးသမီးယဟမ900ရဲ့အလဲမှာထိုင်ပြီးတော့ဥပမာဒီအမျိုးမျိုးတွေနဲ့ငါတရားဟောနေတာကိုတခြားတပါတော်တပါတော်ပုပ်ပေနိဝါသအဖေညင်ရတဲ့ယဟန်တပါးကများလှန့်ကြည့်လိုက်လို့ရှိရင်တော့ငါတော့အရှက်ကွဲပြီ။ဟောဘလို့တွေးပါတော့ဆိုတော့ဩကြည်စံအရှင်နန္ဒကကြီးနော်ဒီနေ့အထီးကိုပဲဒီမောင်းမတွေကိုမစွန့်နိုင်သေးပါလားအရှင်နန္ဒကအီးမောင်းမအလဲမတေတေတေကြည့်ကောင်းနေပါလားဆိုပြီးတော့ပုပ်ပေနိဝါသအဘိညာဉ်ရတဲ့မထေကများကဲရဲ့ရှုပ်ချတဲ့ဟာလေးများဖြစ်သွားနိုင်ရဲ့ဆိုတဲ့အတွေးနဲ့သူ့အလှဲ့ကြတဲ့ခါဘေကုဏီမကြီးမဆုံးမအောင်မသွားဘူးသူ့လက်ကြရင်မသွားဘူးဘာလို့လဲတခြားတစ်ပါးအရှင်မရပဲသွားဆုံးမလိုက်အဲ့ဒီမှာတန်ဃာတွေကအဲ့လိုဖြစ်နေတော့ဘုရားကမေးတာဟေးဘေကုဏီမတွေကိုဆုံးမရလားဆုံးမပါတယ်ဖေ။အေးဒီနေ့ဘုရုလှဲ့လဲ။မမကျန်တဲ့မထေကြီးတွေကတော့အလှဲ့ကြကြွတယ်ဖေ။အလှဲ့လဲပြည့်နေပြီဖေ။အရှင်နန္ဒကကတော့မကြွဘူးဖေ။အဲဆိုတော့ဟာမရဘူး။နန္ဒကအတင်ချစ်တာသွားဆုံးမဆိုတော့အဲ့ဒီမှာအရှင်နန္ဒကကသွားပြီးတော့ဆုံးမပါတယ်။အဲ့ဒါနန္ဒကောဝါဒသုတ်တဲ့။ဘာသုတ်လဲ?နန္ဒကောဝါဒသုတ်။အဲ့ဒီမှာအရှင်နန္ဒကကဖရာရဲ့ဩဝါဒနဲ့မြို့ရဲ့ဆွမ်းခံကြွဆွမ်းခံကြွပြီးတော့ကောသလရှင်ဘုရင်ဆောက်ထားတဲ့ရာဇကာယုံเจ้าဆိုတာရှိတယ်ရာဇကာယုံเจ้าအဲ့ဒီเจ้าကိုသွားပြီးတော့မှအမျိုးသမီးယဟမာတွေခင်းထားတဲ့နေရာမှာထိုင်အရှင်မြတ်ရောက်တာနဲ့မေးတယ်အေးတဲ့တို့တရားဟောတော့မယ်ဘယ်လိုဟောမှာလဲလို့မေးရင်အမေးအဖြေနဲ့ဟောမယ်တဲ့ဘယ်လိုဟောမှာတော့အေးအမေးဖြေနဲ့ဟောမယ်အဲ့ဒီခါမှာသိရင်သိတယ်လို့ဖြေအဲမသိရင်လည်းမသိဘူးလို့ပဲဖြေအကယ်၍တန်တရားဖြစ်တယ်ဆိုရင်လည်းအာမနာနဲ့ငါတို့မေးဒါလိုနဲ့အရှင်မြတ်ကဟိုဖွင့်ပေးလိုက်တာပေါ့လေဖွင့်ပေးလိုက်တော့အမျိုးသမီးယဟမာတွေကအဲ့ဒီဖွင့်ပြီးတော့
ပေးလိုက်တာလေးတဲ့တင်ရှင်နာရကမစိတ်တရားကြည်ညိုပြီးတော့လေးစားပြီးတော့သွားတယ်အဲ့ဒါလေတရားရခြင်းအကြောင်းပဲဟောတဲ့တန်ခါဟောတဲ့ဘုန်းကြီးအပေါ်မှာစိတ်ကလေးလေးနဲ့နဲ့ကြည်ညိုမှုတွေမဖြစ်ဘူးဆိုရင်တရားတော်အပေါ်မှာလည်းတိတ်မလေးနဲ့ချင်းမှန်လားဒါကြောင့်မလို့တခါတည်းရန်ဥစ္စနုတွေတရားဟောပြီဆိုလို့ရှိရင်ကိုရီးယားတိဗတိကရောဆရာတို့ကဲ့သို့အခြားခြားသောဆရာတော်ကြီးများကဲ့သို့เนาะဂုဏဝုဒ္ဓိဝရဝုဒ္ဓိရှိတာမဟုတ်တဲ့ခါကျတော့ဘာလို့ရလဲဆိုလို့ရှိရင်သူတို့စိတ်တွေเนาะကြည်လင်လန်းဆန်းသွားအောင်ဆိုပြီးတော့တရားနဲ့ပတ်သက်တာလေးတွေအခြေခံပြီးတော့ဟလာစိတ်လန်းဆန်းအောင်လေးတွေဖွင့်ပေးလေးရတယ်တနည်းအားပြောခဲ့သလိုပေါ့ကဲကဲကဲဘုန်းကြီးကလည်းလွတ်တော်ကိုယ်စလဲဟုတ်တယ်မလားမှန်ပါတယ်တက္ကမကြီးတွေကလည်းဗာလဲလွတ်တော်ကိုယ်စလဲဒါကြောင့်မလို့ဒီလိုဒီလိုရှိတယ်ဆိုတော့သူတို့စိတ်ထဲမှာအခုမှတွေ့ရတဲ့ဘုန်းကြီးဆိုတော့လည်းပဲပြောလိုက်တာလေးကနော်သူတို့စိတ်ထဲမှာကြည်လင်စရာလေးဖြစ်သွားတော့စိတ်ကလေးတွေမကြည်သွားဘူးလားစိတ်ကြည်လင်လန်းဆန်းတဲ့အချိန်မှာတရားနာမသမာဓိဆိုတာဖြစ်တာမှန်ရဲ့လားဟာဒီဘုန်းကြီးကလည်းဘယ်ကဘုန်းကြီးမှလည်းမသိဘာတွေပြောမှလည်းမသိပါဘူးရှေ့များရှေ့ဦးမလားမသိဘူးဒါလိုစသည်အားဖြင့်သာဆိုရင်တော့တရားရဖို့ခက်တယ်နော်လူတွေကရှေ့ခဲတယ်မတူတော့ဘူးရှေ့ခဲကတရေဆိုကြောက်တယ်ဟုတ်တယ်မလားအရမ်းတော့မှတစီတရေနဲ့ချောင်းကလေးအလုံးကကြောက်တယ်အခုခေတ်ကျတော့တရေကကြိုက်တယ်ဘာကားတော်ကြည့်လဲတရေကားတော်ကြည့်တာအဲဒါမလို့အားလုံးကြောက်တာတခုတော့ရှိတယ်ဘာလဲဆိုရင်တရားတော့ကြောက်တယ်ဘာကြောက်လဲအမလီတရားတော့ကြောက်မှကြောက်တရားနဲ့တာချောင်းလည်းပြေးပြီနော်အဲတရားနဲ့ချောင်းလည်းတော့ပြေးပြီတရေဆိုရင်ပြေးချင်မှပြေးတာတရားကြည့်ရင်ကြည့်ဦးမှာနော်အဲဆိုလိုတာကတော့အရှင်နန္ဒကအဲ့ဒီမှာတန်ဃာတို့အဲဒီလဘိက္ခုနီမတွေကဒီလချင်မဘုဘိက္ခုနီမတွေကကျင်းနေသွားတဲ့ခါကျတော့မှအရှင်နန္ဒကကနေပြီးတော့အဲ့မှာအာယရဏ6ပါးဣဇတိကာယရဏ6ပါးအရင်ဆုံးသကုပတာရာလေးအေးသကုပတာရာဟာနေစာလားအနေစာလားနေစာပါလားအနေစာပါလားမမအနေစာပါဗျာအဲ့ဒီအနေစာဖြစ်တဲ့သကုပတာရာဟာဒုက္ခလားဒုက္ခလားဒုက္ခပါဗျာသူကနာထားတာဆိုတော့အကျဉ်းမြင်အပြင်းကိုသူတို့ကဖြေနိုင်တယ်ပေါ့အဲ့ဒါလိုနဲ့သကုပတာရာစတဲ့ဣစတိကာယရဏအတွင်းအာရဏတွေဟောနောက်တော့ကဆက်ပြီးတော့ရူပါယုံဆိုတဲ့အပြင်းဘာဟိရယရဏလို့ခေါ်တယ်အဲ့ဒါတွေဟောဟောရင်းထဲမှာအရှင်မြတ်ကတစင့်တယ်တစင့်တယ်ပြီးတော့ဘာလုပ်လိုက်တယ်လဲဆိုလို့ရှိရင်အေးတဲ့သကုပတာရာဆိုကြပါစို့ဟုတ်ပြီသကုပတာရာလေးနေစာအာနေစာနဲ့ပတ်သက်လို့ဥမာလေးပေးမယ်တဲ့နော်ဆိုကြပါစို့စီမီးတစ်ခုတောက်နေတဲ့အခါရှေးခေတ်ကတော့မီးစာဆိုတာမပါဘူးလားအဲ့တော့စီမီးတောက်ကလေးမှာစီရှိတယ်မီးစာရှိတယ်မီးလျံရှိတယ်ဒီသုံးခုအစွဲပြုပြီးတော့မှအယောင်ဆိုတာရှိတယ်မရှိဘူးလားနော်စီရှိတယ်မီးစာရှိတယ်မီးလျံရှိတယ်ဒီသုံးခုအကြောင်းပြုပြီးတော့မှအယောင်မီးအောင်ဆိုတာရှိအဲ့တော့စီကလည်းမမြဲဘူးအာမီးစာကလည်းမမြဲဘူးအဲခုနပြောတဲ့မီးလျံကလည်းမမြဲဘူးဟဲ့လားအယောင်ကလည်းမမြဲဘူးအဲ့ဒီဟာလေးကိုတစုံတရာသောပုဂ္ဂိုလ်ဟာစီတို့မီးစာတို့မီးလျံတို့ကတော့မမြဲတာမှန်နေဒါပေမဲ့လို့မီးလျံအဲမီးရောင်လေးကတော့မြဲတယ်လို့ပြောလို့ရှိရင်မှန်မှမလားမမှန်ပါဘူးခင်ဗျာတဲ့။ဘာကြောင့်လဲဆိုရင်ရှေ့ရသုံးခုအစွဲပြုတ်ပြီးတော့မှမီးရောင်ဆိုတာဘာဖြစ်လာလဲဖြစ်ပေါ်လာတာခင်ဗျာတဲ့။အေးအဲ့ဒါလိုပဲတဲ့။ဒီသကုပတ္တနာစတဲ့ဣဇတိကာယရဏတွေအကြောင်းပြုတ်ပြီးတော့မှဘာတွေဖြစ်လာလဲဆိုရင်ဝေဒနာတွေဖြစ်လာတယ်။သကုတံပတ္တသာဝေဒနာဆိုတာရှိတယ်ဝေဒနာတွေဖြစ်လာတယ်ဒုက္ခလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်ကြားဖြစ်တယ်မစ္စဥပေက္ခခေါ်တာပေါ့ဒီဝေဒနာတွေဖြစ်လာတဲ့အခါမှာဟာသကုပတာရတွေသောတာပတာရတွေစသည်ပတာရတွေကတော့ဖြင့်မမြဲဘူးဒီအကြောင်းပြုဖြစ်လာတဲ့ဝေဒနာလေးကမြဲတယ်လို့ဆိုရင်မှန်မှမလားဆိုတော့
慢慢马不撇的，怕叫我来路错耶。第一苦那表个的，十苦八杂的啥的，第一叫我衰逼了嘛，为了那出来个撇大撇的，第一叫你家的臭人，为了那个来臭麻烦，是不着？阿些人家个的八杂的啥的，一十几个也是那的，那阿有那撇的，如果啥的，怕伊拉也是那的，这苦尽，这苦尽，这苦尽，难得搞完的都嘛好撇了。哦，西东啊，你他个爬高的嘞，都没路线，把文件高呢，爬高呢。他家个嘞，木恰他的，别哭别哭，你阿龙的，爬楼也没来输赢，自家表演嘞，这样自家呗表演没，哎，这样自家没表不出，对对你也没，没啦。他家古代人嘞，当阿罗的古，你东钱，伢东钱，等你分的钱几嘞？超钱几嘞？是咯？那比如八万钱嘛嘞呗，当阿罗阿龙的，哦，今我们你嘞也还没对对，边土嘞也还没对对，这天比不差不？该也谈，该也差来打呗。哎，六阿六钱，他家谈出来可包打呗？买啦？哎，六七你的八万钱的系列开起咯。当阿罗庙哟，地皮古尼庙哈，地下地铺是假的。别话，这屋呢，这屋地下皮也对上下最高呢，明啦？哎，我真都估计到，地一大水呢，都没有保了。阿边边房价都，哦，都这一大都落不起，俺那么惨，哦，明啦？六百万钱是咯，这六多阿拉是咯，地下皮干内的。新鲜的八万钱嘛，别阿里好出来些的，不挖的那是咱们修的。哎，这屋呢，这屋配嘛，比如这屋呢，这屋开的古多皮啊，阿古多么皮啊，上下铺是咯。地皮古尼嘛的，地现在那个没得看嘛。地下住的没呀地的，地哪家他都阿皮皮么别奶么啦？别奶奶，年阿呀来太的呢，年生出来了压他嘛呗。大家们说，哎，你难得搞挖的都好来的，看见着。也嘛哩，到罗里都罗水田嘛，看嘞，今年木比地里撇的呀呀呀大里的撇多，隔壁的米水现在那个变多，皮亚个表嘞，咦，拉过年，五五年拉过五五年年的呀，俺拉拉路呗，比罗比嘞，嘛比送礼物，所以罗嘛闹热嘞呗，哎，现在那个五百个，等下大伯多比罗陪姑尼嘛哩，好来哦，所以罗好嘞。好了，哎，你家嘞，把好的嘞说，没你家好的，第二辈是好了，八辈是好的，没你家好的，第二一年的过完的，二辈是好来的看嘛，把刚多的嘞说，细的呢，老的，细个年呢，老年十多的最好，老的第二嘞，所有，多大半的哟，大概的干的哟，啊哪干的哟，沿哪的哟，屁股里嘛的，深深撇多的，哎，到八表情的嘞说言。阿些南达嘎的，有的咪也嘛的，凑嘛的尼亚嘛，一直在亚的说的，听南达哥话达的，几件阿片，不是罗的对，沙贝帕帕，德亚贝娜娜，达卡里呢，没见那把呢，没啦，沙的嘛嘞贝巴巴的，巴维达布胡里个达，巴巴嘞，你巴亚没的，金盘亚耍巴亚没的，巴乌啦。哎呀，不如不是弄这对嘞呗？没打说的，他卡里挖呀嘛啦，他卡他卡挖呀嘛。这对呗，把我那阿老说的好哩，啊，尾巴的那阿老家嘞，他卡那卡里的模糊，阿罗么嘞？他卡他卡挖呀。第现在他家也不他妈的呀，这样呢，别管你妈的，这样都没得不，这样能不得不？好，老呢，这样呗是好啦呗，八撇多，阿里阿撇工呀，阿里阿撇工呀。大家们都是努力哈，这伢呢把这拉路吸引，路进山大，小门差不来办呢。啊，弟弟啊，俺那边大呗，都没路了。那时候是努力，办呢能不能吸引呢？吸，碰见的个多了，办呢个多。哦嘎达，哦嘎达，地拉有了嘞，湖里个嘞，阿含班的，地里嘞，阿含班的。哦，他记得。这句话不不的呢，他不他，哦，我家大拉说你啦，谁敢没敢服？另外呢，他妈的没把握不？哎啦，哎了没服？你那东啊，我家大，我家大杀猪的多多，
တတိမတူရတော့ညံလည်းမတူရတော့ဘူးတမအတိလည်းမတူရတော့မှန်ရဲ့လားမှန်ပါဘူးအရင်တုန်းကတည်းတတိတွေပူပါလာရတယ်အရင်တုန်းကတည်းတမအတိတွေပူပါလာရတယ်ပြောရရင်အထိပယ်တွေရှင်းလင်းချက်တရားဆိုညံထဲမှာရှင်းကနေရှင်းကနေအာဝိပတိတရား၄ပါးဗျက်တနာတရား၅ပါးအနာမျိုး96ပါးဟောဒါရီရအစညံထဲမှာရှင်းကနေရှင်းကနေဖြစ်လာတယ်ကျေနပ်မှုပူပီတိဖြစ်တာပေါ့မှန်ရဲ့လားဒါကြောင့်မလို့ဒီတီလာယူတဲ့အချိန်ကစပြီးတော့မိမိရဲ့ဒီလုပ်ငန်းစဉ်တွေတရားပိုင်းဆိုင်လုပ်ငန်းစဉ်တွေလုပ်တဲ့အခါမှာအချိန်များရင်အချိန်များရင်ပို့ပြီးတော့သမာဓိဖြစ်ဖို့ပို့ပြီးတော့ဉာဏ်ဖြစ်ဖို့ဆိုရင်တတိလိုပါတယ်။ဘာလို့လဲ?တခါတည်းအဥစုနုတွေတော်မှာအမှတ်တယ်မဲ့ဟိုသံဃာတော်တွေနဲ့ပြိရိယောတဲ့အခါရနေတဲ့ပြိရိဆိုတော့သံဃာတော်နေတဲ့ဒါအတူတူရွတ်သွားလိုက်ရတယ်ပြီးတော့ဩပြီးသွားပြီကဲတတိယမကလိုက်တော့ဒီဘက်မှာညံအစင်လျှောက်ပြီးတော့အာရုံပြုတ်လိုက်ကြလားမပြုတ်လိုက်နိုင်ဘူးပြီးသွားမှပဲဩပြီးသွားပြီအဲ့ဘယ်အချိန်ခါမှတော့ညံစင်ကတ်တယ်ဆိုရင်တဘာတည်းပြင့်ပြီအရှင်မယားအာတာနာတိယတုတ်ချင်းမြတ်မှာဖျားဆိုရင်တတိကိုမချရဲဘူးလွဲမှာဆိုလို့ဟုတ်တယ်မလားဒဂါကြီးတမကြီးလေးအမလေးကြည်ကြည်နော်ဟိုတချို့တုတ်တော်လေးတွေတယောက်တည်းယွတ်ကြည့်အမီးမောက်သိမတဲ့ချင်။ဒါကြောင့်လဲဆိုတော့အလေးအကျင့်ကဟိုအများနဲ့ကြတော့တတိယမပါလို့တယောက်တည်းကြတော့အဲ့ဒါမတဲ့ချင်တော့အဲ့တော့ဆိုလိုတာကတော့အရှင်နန္ဒကနော်တရားတော်ပထမအနေနဲ့ဒုတိယအနေနဲ့တရားတူပမယ်လို့ဟောတဲ့ဘုန်းကြီးလည်းတူပမယ်လို့နားတဲ့ပုဂ္ဂိုလ်လည်းတူပမယ်လို့ပထမအနေနဲ့ဒုတိယအနေကထူသွားပါတယ်။ဒါကြောင့်လဲဆိုရင်တတိသမာဓိတွေပညာတွေပို့ပြီးတော့အားကောင်းသွားလို့မှန်လားအဲအဲ့ဒါလို့ねမြတ်စွာဘုရားကဒီအရှင်နန္ဒကကိုဣတိတဲ့ဘွဲ့ပေးပါတယ်ဘာဣတိတဲ့ရလဲနန်အဲဘိက္ခုနောဝါဒကဣတိတဲ့ဘာဣတိတော့ဘိက္ခုနောဝါဒကဣတိတဲ့မြတ်စွာဘုရားကအဲ့နေ့ကျတော့ပြောပါတယ်အေးတဲ့လာပြီ15ရက်ညမှာနော်ထွက်တဲ့လာဝန်းကြီးလိုပဲတဲ့ဒီနေ့တော့နန္ဒကရဲ့တရားကြီးသိကောင်းတာပဲသိပြည့်စုံသွားပြီဆိုပြီးတော့နော်အဲမြတ်စွာဘုရားကချီးမွမ်းတာရှိပါမယ်ဒီအရှင်နန္ဒကနဲ့ပတ်သက်လို့ဦးဇင်းတို့ယင်တစ်ခါပြောထားတဲ့အရှင်နန္ဒကတရားဟောနေတဲ့အခါမြတ်စွာဘုရားကခါညောင်းအောင်အောင်စောင့်ရတယ်ဆိုတာမရှိဘူးလားအဲဒါလေးတွေကတော့ဦးဇင်းတို့နောက်ရက်ပေါ့ကဲအဲ့တော့နောက်တစ်ပါးဘာလို့ပါလဲအရှင်နန္ဒလာပြီညီတော်နန္ဒဣတိတကံဘိက္ခုမမသာဝကနံဘိက္ခုနံဣန္ဒြိယေတုဂௌတာ ద్వార ာနံယတိတံနံတော်ဘိက္ခုရံတော်များဥစ္စေတာတို့မမငါပြိသာဝကနံတပိသာဖြစ်ကြကုန်သောဣန္ဒြိယေတုစကုသသောဣန္ဒြိတို့၌ဂௌတာ ద్వార ာနံလုံခြုံစွာသုပိဋ္ဌသောတကားရှိကြကုန်သောဘေကုဏရံတော်တို့တွင်ယတိတံယောယနံတော်အကျဉ်းနန္ဒခေါ်တဲ့မထေကျော်သည်အဋ္ဌိရှိပါပေ၏မမငါပြိသာဝကနံတပိသာဖြစ်ကြကုန်သောဣန္ဒြိယေတုစကုသသောဣန္ဒြေတို့၌ဂௌတာ ద్వార ာနံလုံခြုံစွာစောင့်စည်းထတဲ့တကားရှိကြကုန်သောဘေကုဏရံတော်တို့ထက်ဧတံဧသောနန္ဒောထိုနန္ဒခေါ်တဲ့မထေကျော်သည်အကံအကောအမျက်ဆုံးဖြစ်ပါ၏ဣတိတို့တတ္ထာလူနဲ့တွေ့ဆရာဘုရားမြတ်စွာသည်အာယသမန္တနန္ဒတေရအရှင်နန္ဒခေါ်တဲ့မထေကျော်ကိုဣန္ဒြိယေတုဂௌတာ ద్వార ာဣတတကထာနိဣန္ဒြိယေတုဂௌတာ ద్వార ာဣတတအရာထု၌တပိတိကောင်းစွာမသိချီမြောက်တော်မူခဲ့ပါပေတတိဒီအရှင်နန္ဒကရဲ့ဖြစ်ကြောင်းကတော့အများကြားဘူးကြပြီသားမြတ်စွာဘုရားဒီဘဝလက်ထက်ကတော့အများကြားဘူးပြီသားရှိအတိတ်စာကြောင်းကိုလည်းများများဆားဆားသိမဖွင့်ပါဘူးဘုရုမောတာဘုရားလက်ထက်အခုလိုပဲဟလာဣန္ဒြေစောင်းစည်းထိန်းသိမ်းတဲ့နေရာမှာဣန္ဒြေတို့ဂௌတာ ద్వార ာဧတတရတာသဘောကျပြီးတော့စုပန်ပြီးတော့လာခဲ့အဲ့တော့ဘာလေးတော့ရှိသလဲဆိုရင်လူပြည်နတ်ပြည်ကျင်လည်ပြီးတော့လာရင်းနဲ့ဦးဇင်းတို့ဘုရားဝင့်မဲ့ဟောဒီကာလကြတော့ဆွေမျိုးကိုပြောရရင်တော့နီနီကကဘုရားနဲ့ညီအကိုလာတော်တယ်ညီအကိုလာတော်တယ်ဘသူကမွေးလေအာလုံးသိပါတယ်မိထွေးတော်အဲမဟာပဇာပရိခေါ်တယ်မိကနေမွေးတယ်အဲ့တော့
ဘုရားအလောင်းလေးမွေးပြီးလို့နှစ်ရက်သုံးရက်မြောက်လောက်မှာပဲဒီမဟာပဇာပတိဂေါရမီကနေနန္ဒလေးမွေးတာဖြစ်တဲ့ကြောင့်မကွာဘူးဘုရားနဲ့သူနဲ့နှစ်ရက်သုံးရက်လောက်ပဲကွာအရက်ကလည်းပဲတဲ့လေးလက်မလောက်ပဲနော်ဒီအရက်ကလည်းဘုရားအရက်နဲ့သိမကွာဘူးတဲ့ဆိုတော့ခထောင်းတော်မောင်းမောင်းလို့ပြောတယ်ခထောင်းတော်မောင်းမောင်းပဲအဲ့တော့ရှင်နန္ဒယဟန်ပြုတဲ့အခန်းကတော့အလုံးသိပါတယ်မြတ်စွာဘုရားကပီလဝုကိုမကြွဘူးလားကြွတဲ့အခါမှာပထမပိုင်းတော့ဖြင့်အင်းသုဒ္ဓရဏမဟာယာစာနဲ့တကွအလုံးကဘုရားအပေါ်မှာမန္ဒီကြီးပြီးတော့မှမစိကကြဘူးတို့မလားနော်မစိကတော့မြတ်စွာဘုရားကနေဘာတွေပြရလဲအေးတကောပြာတိဟာတွေပြရတကောပြာတိဟာတွေပြလိုက်တဲ့အခါကျတော့မှကျေနပ်ပြီးတော့မှဘုရားတော်ဘုရားအပေါ်မှာသူတို့တခါလဲစိတ်ထဲကကြည်ကျေနပ်နပ်ကြီးညိုသွားပြီဆိုတော့မှအဲ့ဒီမှာမြတ်စွာဘုရားကနော်အဲဆွမ်းခံနေပါတယ်ကြွပေါ့လေနော်ဆွမ်းခံနေပါတယ်ကြွတယ်သုဒ္ဓရဏမဟာယာဇာကသဘောတွေမကျအပြစ်တွေပြောနောက်ဆုံးတော့ဘုရားရဲ့တရားဟောကြားမှုနဲ့ဘာဖြစ်သွားတယ်လဲသောတာပန်ဖြစ်သွားတယ်အဲ့ဒါသောတာပန်ဖြစ်သွားပြီးတဲ့နောက်ပိုင်းမြတ်စွာဘုရားကအစဉ်စဉ်သာဆက်တိုက်ဆိုလို့စောင့်ရှောက်လိုက်တဲ့အတွေ့ခမီးတော်နော်သုဒ္ဓရဏမဟာယာဇာတိတက္ကရကဏိဖြစ်မိတ္တောခေါ်တပီကလည်းသောတာပန်နေဖြစ်အဲ့ဒီအခါမှာနော်ဘုရားဒီနန်းတော်ကြွပြီးလို့မကြခင်မှာပဲဘာလို့လဲဆိုမြတ်စွာဘုရားကကြွတဲ့အချိန်ကမှာအခုနန္ဒမင်းသားကိုအိမ်ရှိမင်းຢາດູໄປບໍ່ສຸດປີວ່າອ້າຍມາຄານາເລົ່າດີຄານາເລົ່າແດ່ຄາຍັດສາພະຍາຈ່ວລະແດ່ຄາຈະເດີ້ອະປ່ຽນແລ້ວຍောက်ໄປຍໍຍັດສາພະຍາກະຕະໄບດໍໂຫໂກໄດ້ມາຢູ່ບູເອນັນດາວ່າເລົ່າແລ້ວຕະໄບຢູ່ແກ່ກວ່າແດ່ຕະໄບຢູ່ແກ່ກວ່າສຸດໍມາພະຍາບໍ່ບໍ່ມາບໍ່ລູຍີບູມາພະຍາສຸດປີວ່າຢູ່ປີວ່ານອກກະໄລລະເອີ້ດີໄຊຄາມາຕູ້ຍະຊະນີ້ຜິດແດ່ບໍ່ດູດໍစနဗရာကလျာဏီသူကလည်းခေါင်းလျှော်နေတာတဲ့တပိုင်းတစားကြီးဘုရားကခေါ်သွားတာကိုလာပြောတော့သူကလည်းကဘိုးကယိုထွက်လာပြီးတော့ညံ့ညံ့ပြန်ခဲ့ပါပေါ့ဆိုတော့နန္ဒကလည်းပဲဟိုနာရောက်ရင်နောင်တော်ကယူနိုးဒီနာရောက်ရင်နောင်တော်ကယူနိုးနဲ့ကြောင်းနာရောက်သွားတယ်တပိတ်ယူရဲ့လားမယူဘူးမယူဘူးအဲ့ဒါလို့နဲ့ကြောင်းရောက်သွားတော့မြတ်စွာဘုရားကသိပြီနန္ဒကိုငါချီးမြှောက်အောင်မလို့သိပြီးတော့မလုပ်ရတဲ့ဆိုတော့เนาะချစ်သားနန္ဒတဲ့เนาะအဲမင်းယဟန်လေးပါလေးမလုပ်ချင်ဘူးလားဆိုတော့အမှန်ကတော့ဘယ်လုပ်ချင်မှာမလဲသို့တော့အကိုလေးစားစိတ်နဲ့အမှယဟန်ပြုချင်ပါတယ်ဗျာတဲ့ကဲဒါဆိုလို့ရှိရင်ယဟန်ပြုပေးလိုက်ဆိုတော့အဲ့မှာနန္ဒယဟန်ပြုပေးလိုက်တယ်ပြောလို့ရှိရင်ဇွတ်အတင်းကိုခွန့်ကျွေးတယ်လို့ပဲတပိမ့်မိန်တလိမ့်နေတခါတည်းနေရတာမပြောဘူးမပြောတော့အဖော်လေးကိုပြောတယ်တပိတော့မပြောဘူးဖေဟာလူထွက်တော်မယ်ဖေဟာလူထွက်တော်မယ်ဖေဟာဆိုတော့ဖေဟာသိတော့ခေါ်ပြီးတော့ဟဲ့နန္ဒအသင်လူထွက်ခြင်းလေဆိုမှမှတပိတော့လူထွက်တော်မယ်ဖေဟာတဲ့တပိတော့မပြောတော့ဘူးဖေဟာတဲ့အေးအေးအေးကဲ့ဒါဆိုလို့ရှိရင်လဲကွယ်တဲ့ဟိုငါနဲ့ခီးလေးပါလေသွားကြသေးတာပေါ့ဆိုပြီးတော့ပါလို့တည်းဆိုတော့မြတ်စွာဘုရားကနတ်ပြည်ကိုခေါ်တယ်ဘယ်ခေါ်လဲနတ်ပြည်ကိုခေါ်တယ်နတ်ပြည်ကိုခေါ်တဲ့အခါကျတော့ဒီတဲကြီးဒီခါတဲ့ဟိုနတ်ပြည်ကိုခေါ်သွားတာမဟုတ်ဘူးပါလို့တည်းဆိုတော့အေးနော်ရှင်ပြိုင်တဲ့သဘောလေးရှင်တွေ့ပြီးတော့မှစဉ်းစားနိုင်အောင်လေးဆိုပြီးတော့မြတ်စွာဘုရားကလံခရီးမှာပါဘူးပြသွားလဲအေးမိတော်ပြန်ပါနော်ဟိုတကူလုံးအနာရောနရွက်ဒီရောခန္ဓာကိုယ်ဟိုးနှာခေါင်းဒီရောအမီးဒီရောမီးတောင်ထားတဲ့မြောက်မြောက်ဆိုတာငကိုရဲမှာရုပ်ကဆိုးရသည်နော်မြောက်ကလည်းပြိုပြိုလေးဆိုတော်သည်မြောက်အိုမှာကြီးတဲ့ဘလို့မှဟာလားစိတ်ကြည်လည်းဘုရားနိုင်တဲ့မြောက်အိုမှာကြီးနော်တွေ့တဲ့အခါကျတော့မေးလိုက်တယ်မေးခွန်းဘလို့မေးလဲအေးချစ်သားနန္ဒာတဲ့ဟိုးမီးလောင်ပြင်းတင်ငုတ်တော်တင်ငုတ်တစ်ခုပေါ်မှာထိုင်နေတဲ့ဒီနာနကောင်းအမီးတွေမီးလောင်ထားသုတ်ပြပြီးတော့မှအိုမင်းနေတဲ့မြောက်အိုမာကြီးနဲ့နော်မင်းရဲ့ဒီစနဗရာကလျာဏီနဲ့ဘယ်လိုပြောမလဲဘယ်သူကပိုတင့်တယ်တလဲ
โอ้อเมฆาอะเรายินน่ะดิอเมฆาเรายินน่ะดิเอ๊ะดิโลเนี่ยคาเรนับียောက်ตัวเลยบ่โหยောက်ดอโอ้นัตมีดิคู่ฉีอสิ้นชื่อเด้อคู่ฉีอสิ้นชื่อเด้อไอ้คู่ฉีอสิ้นชื่อดาแลสาเรยป่วนดาเด้อกัตตบะพะยาเล่แท้ตรงกาเด้อฉีเนี่ยซีดิหลุแก้หลุหมูโลคู่ฉีอสิ้นชื่อดาเด้อအဲ့တော့ဘုန်းကြီးကြောင်းလည်းခြေခြေနယ်စီလေးအကုန်လာလှူနေတယ်ဟုတ်အဲ့တော့ခြေနယ်စီလှူရင်ခိုကြီးအစင်းရှိတယ်သူကြောင်းပုံလိုက်တယ်လားလို့မဖြစ်သေးဘူးနော်တခါတည်းကျတော့တခုခုပြောလိုက်လို့ရှင်အဲ့တခုနောက်ကိုဝိုင်းပြီးတော့မှတခါလည်းလှူကြတန်းကြရှိတယ်စေရနာကဟိုညှထန်းတဲ့ခါကာလကြာမှာကောင်းရိုးဆိုတာထဲထဲတန်းတန်းပေးတာဟုတ်ဟုတ်တယ်မလားလောဘတဏှာကြီးကသိပ်ပြထန်းနေတယ်မကောင်းလားအဲ့ဒါလို့ ਨੇနတ်သမီးတွေတွေ့တဲ့အခါကျတော့အိုးလှကျင်တိုင်းလှတဲ့နတ်သမီးတွေတွေ့တော့ဘုရားကမေးတာဟေ့နန္ဒာကြီးဟိုမှာခိုကြီးအစင်းရှိတဲ့နတ်သမီးတွေမြင်လားမြင်ပါတယ်ဘုရားတဲ့အေးမင်းသဘောကျလားအိုးကျကျင်တိုင်းကျတာဗောဟောက်ပြရလို့ပြောရဆိုရင်ကျမှကျဗောအဲလှမှလှကျမှကျအဲအဲ့ဒါလို့ဆိုတော့မြတ်စွာဘုရားကဆက်မေးတယ်အေးတဲ့အင်းမင်းအခုလမ်းမှာဟိုမင်းရဲ့တာကီဝင်အဲစနာပရာကလျာဏီရဲ့လမ်းတွေ့ခဲ့တဲ့အဲမြောက်အိုမာကြီးရဲ့ဒါမြတ်စွာဘုရားရှင်မေးတော့မှာဟုတ်အဲ့တော့တာကီဝင်မင်းသမီးဖြစ်တဲ့စနာပရာကလျာဏီနဲ့ဟောဒီခိုးကြီးအဆင်းရှိတဲ့နတ်သမီးတွေနဲ့ဘသူကပိုလှတယ်ခွာဆိုတော့ထွက်လာပြီမြတ်စွာဘုရားတဲ့တချုံွယ်တမယ်မေးတော့မဟုတ်ပါဘူးဟာတချုံွယ်တမယ်မေးတော့မဟုတ်ပါဘူးဗျာအားရချောက်ထည့်ပြောတာပါမပါပါဘူးအဲ့လိုတော့လမ်းမှာတွေ့ခဲ့တဲ့နာနှခေါင်အမီးတွေမိလောင်ထားတဲ့ဒီမြောက်အိုမာကြီးမြောက်အိုမာကြီးလိုပဲဖျားတဲ့တပြီတော့စိတ်ထဲမှာတော့ဇနဗရကလျာဏီယာကြီးမြောက်အိုမာကြီးဖြစ်သွားပြီတဲ့အဲ့တော့မေးချင်တာကဇနဗရကလျာဏီနန်းတော်ထဲမှာကြံတဲ့ဇနဗရကလျာဏီကတကယ်ပဲမြောက်ဥမာကြီးဖြစ်သွားတာလားနန္ဒစိတ်ကဖြစ်သွားတာလားနန္ဒစိတ်ကဖြစ်သွားတာအဲ့ဒါသိထားနော်အစောတုန်းကဟိုဇာတိကံတရားဟာလိုပဲကလျာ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 လုံးနေသရဗရကလျာနီအကုန်မခေါ်တော့တာကလျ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 ာဖြစ်အစောတုန်းကကလျာကလျာကလျာဖြစ်နေတာကနော်အခုနတ်ပြည်ရောက်သွားတော့ကလျာမဖြစ်တော့ဘူးနော်ဒေဝီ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 ဖြစ်နေတာနတ်နတ်နတ်သမီးဖြစ်နေပြီအဲ့တော့ဇနဗရကလျာဏီဟာပြောရရင်တော့အမျိုးသမီးစည်ရင်တောင်မပါတော့ဘူးခင်ဗျာတဲ့ကဲတော့ရင်နာကြကောင်းနော်တော့ဟိုဒီနေ့ကပြောသလိုပဲရှုမဝဆန်းဆန်းအေးရနဲ့ရှုမရဆန်းဆန်းအေးပြောတော့အဲ့ဒီလိုမျိုးပြောတဲ့အခါကျတော့မြတ်စွာဘုရားအေးကွာတယ်မင်းသာသနာမှာမင်းပြောပြောတာနေမယ်ဆိုရင်ဟောဒီခိုးကြီးအစင်းရှိတဲ့နတ်သမီး900ရအောင်ငါအမတ်ခံတယ်ဆိုတော့ခေါင်းထဲမှာတော်တော်လေးကိုစိတ်ဝင်စားသွားတယ်ဒီနဲ့သမီး900ရဖို့မြတ်စွာဘုရားတကယ်တာဝန်ယူသလားဟာမင်းသာသနာတော်ပြောအောင်နေပါတဲ့ဒီနဲ့သမီး900ရဖို့ငါတာဝန်ယူရတဲ့သူတို့ထူဆန်းနေနော်မြတ်စွာဘုရားရဲ့တရားတော်ကလည်းပဲအလိုလိုက်ပြီးတော့အကျိတ်ဆောင်ရတာမသက်သာဘူးနော်အေးနတ်သမီး900ရဖို့ငါတာဝန်ယူရတဲ့မင်းသာသနာတော်ပြောအောင်နေဆိုတော့ဟာအဲ့ဒီအချိန်ကစားပြီးမြတ်စွာဘုရားဟောတဲ့တရားဆိုရင်တေချာမှတ်တယ်တေချာနားထောင်တယ်တေချာမှတ်တယ်တေချာမှတ်တယ်တေချာနားထောင်တယ်စာထဲမှာတော့ရှင်းထားပါတယ်ဒီမြတ်စွာဘုရားဟာဘာဖြစ်လို့ဒီနန္ဒမထေရကိုအခုနကြောင်းပြန်သွားပြီတာဝန်နေတာကနေပြီးတော့ကြောင်းစီရွန်ကြောင်းရောက်သွားပြီဒီနန္ဒမထေရကိုနတ်သမီးတွေနဲ့ဘာလို့ပြပြီးတော့တရားဟောရတာလဲနဂိုကမှာราคะနှိမ့်ဆက်ခံထားရလို့เนาะကလျာကလျာဖြစ်နေတဲ့နန္ဒဘာဖြစ်လို့များဒီထက်ထက်ပြီးတော့မှကလျာတဲ့ตาတဲ့ဒေဝီလေးတွေပြရတာလဲဆိုတော့မှလောကဆေးဆရာတွေလိုပဲတဲ့တချို့တလိပ်သီးကြီးလေဆိုတဲ့အမတန်ဒီအပြစ်ဒေါသတွေထူပြောနေတဲ့ယောဂတွေကိုဘာလို့တလဲဆိုရင်ဒီခေခေါ်တာကနှုတ်နှက်လိုက်တာပေါ့တချို့ဆရာဝန်တွေလည်းရှိတယ်လေဟိုယောဂတွေကုတော့မယ်ဆိုရင်ဘာလဲပိုးမွေတာတို့ကြွလာအောင်ဆေးတွေတိုက်လိုက်တာဆိုတာမရှိဘူးလားအဲ့ဒါလိုပဲနန္ဒကိုသူကနေပြီးတော့အဲ့သူ့မှာရှိတဲ့ဒီရာကစားတဲ့ကိရိတာတွေတခါလေအုံကြွပြီးတော့တက်လာအောင်ဘုရားနေပြီးတော့နတ်သမီးနဲ့ပြလိုက်တာပြလိုက်တဲ့ခါကျတော့မှခုနတုန်းကယောဂါတွေဒေါသတွေထူပြောနေတဲ့ပုဂ္ဂိုလ်ဟာဘာလုပ်လိုက်တော့သူ့ယောဂါတွေကတစ်ခ
ခါလေတလေဒီကြီးလေးတွေကကြွတက်လာပြီဆိုတော့မှဘာခေါ်လဲအန်စေးတို့ဝမ်းလျှော်စေးတို့အထက်လှန်အောက်လျှော်စေးတွေပေါ့ဟုတ်တယ်မလားအဲ့လိုတက်လိုက်တဲ့ခါကျတော့ဘာမှအပြစ်ဒေါသမကြံတော့အခုလည်းပဲနန္ဒရဲ့ကိလေသာတွေအကုန်လုံးကြွတက်လာအောင်ဘုရားကနတ်သမီးတွေနဲ့ဖျားယောင်းလိုက်ပြီးတော့ပြလိုက်ပြီးတော့မှနောက်ကြတော့မှတရားတိုက်လိုက်ပါတရားဆေးတိုက်လိုက်တော့မှအန်သင့်တာအန်လျှော်သင့်တာလျှော်လုံးပါပေါ့ဒါကဖျားတော့ကိုယ့်အကူတော့ရမ်းမလုံးနဲ့ကိုယ့်အကူတော့ရမ်းပြီးတော့အရင်ကြွအောင်အရင်လှုပ်ကြည့်လိုက်မယ်ဆိုရင်ကြွပြီးတော့ချမရဖြစ်နေအေးဒါရမ်းတော့လို့လို့မရဘူးเนาะဒေါက်တာရမ်းကူတော့မလုံးနဲ့ဖျားကတကယ်မဟာပိသက်ခေါ်တဲ့ဟာအင်မတန်ကြွန့်ကျင်တဲ့ဆေးဆရာကြီးကိုယ့်အကူရမ်းချလို့မရဘူးအဲ့တော့ရှင်နန္ဒမထေရဟာသူအားထုတ်နေတဲ့အလုပ်တွေဒီတရားရကျင်လာလားနတ်သမီးရကျင်လာလားနတ်သမီးရကျင်လာဟိုရရင်ပြောရရင်တော့တရားရကျင်လာမရားရကျင်လာလားဟေးအဲ့လိုဖြစ်နေတဲ့ခါကျတော့သူကဘယ်လောက်ဒီအောင်ဖြစ်လာလဲဆိုရင်သူကနတ်သမီးတွေသူရရတော့မှဆိုတော့သူကသင်္ကန်းတွေဝါးတွေအကောင်စားသူပြောင်းဝက်တယ်နတ်သမီးရရမှာဆိုတော့သင်္ကန်းတွေအကောင်စားဝက်တနခါလေးဝါးတွေသူလိမ့်တယ်တနခါလေးဝါးတွေလိမ့်သူကခက်တာကတနခါလိမ့်ပြီးတော့ငင်းငင်းမနေဘူးဖះရှိသွားတယ်ဖះသွားတော့ဖះဟာဘာတွေလှုပ်လာတယ်တနခါတွေလိမ့်တာသင်္ကန်းကလည်းတောက်ပြောင်းနေတာပဲသူကနတ်သမီးရတော့မှာ ਉਹ ဆိုတော့မြတ်စွာဘုရားအဲ့မှာပြောတာဟဲ့နန္ဒာဘာတွေလှုပ်လာလဲရှင်ယဟန်ဆိုတာဒီလိုမျိုးလိမ့်မချင်မလိမ့်ကြံရဘူးเนาะစိတ်ထဲမှာဘာတွေးရမလဲဩငါယဟန်ဖြစ်တယ်ငါအရိညကင်ဒုတင်တောချောင်းနေနေအောင်ငါကြိုးစားမယ်ဟာပင်တပတ်ဒုတင်ဆောင်းနေအောင်ကြိုးစားမယ်ပတ်တကူဒုတင်ဆောင်းနေအောင်ကြိုးစားမယ်ဒီကာမဂုဏ်အာယုန်တွေကနေငါလွတ်မြောက်အောင်ကြိုးစားမယ်ဆိုတော့ဒီလိုယဟန်တရားရာရေးတာကြိုးစားမှာပင်နေနေအလှပြင်းနေတာဆိုပြီးတော့ဘုရားအဲ့လိုငောက်ထရသေးတယ်အဲ့လိုနဲ့မြတ်စွာဘုရားတခါတစ်ဖက်ကနီလန်းကဘာလှုပ်ပြန်လို့ဆိုတော့ကိုတော်လေးတွေခေါ်ပြီးတော့ချက်သားတို့တဲ့အနန္တကြီးတွေ့တာတွေ့ပါတယ်ဘုရားဘာလှုပ်လဲမမတရားအထုတ်နေပါတယ်ဘုရားဆိုတော့အေးတဲ့သူနာသွားပြီးတော့မကြတရားသွားပြောတဲ့ဘုရားအရင်ပေးတာမကြတရားနဲ့ဘာပြောပြောရမလဲဆိုရင်အိုးကြည်ချမ်းဗျာအရှင်နန္ဒကကြီးပေါ့နော်ဟိုနတ်သမီးလိုချင်လို့မလို့နော်နတ်သမီးလိုချင်လို့မလို့ဘုရားပေးတဲ့ကမ္မထမ်းတွေအားထုတ်နေတာအမလီဒီခါတည်းအလဲအလဲလှုပ်ချင်နေတာအင်းသူကအလဲအလဲလှုပ်ချင်နေတာအဝဲတော်ကြီးပေါ့နတ်သမီးဝယ်ခြင်းလို့တရားအထုတ်ပြီးတော့တရားနဲ့ဘာဝယ်မှာလဲအဲနတ်သမီးဝယ်ခြင်းနေတာနတ်သမီးဝယ်မယ်ဆိုပြီးတော့အဲ့ဒီလိုမျိုးတင်ချစ်သားတို့သွားပြီးတော့သူ့ကိုနဘေးနာနဲ့မကြတကြသွားပြောအဲနန္ဒကအနန္ဒာကြီးတရားအထုတ်နေတာသွားပြောဆိုတော့ကိုတော်လေးတွေတဲ့ဟာအရှင်နန္ဒာကြီးနတ်သမီးလိုခြင်းလို့တရားအထုတ်နေတဲ့အဲတရားနဲ့နတ်သမီးကိုဝယ်มาတဲ့အခါသားတွေလုံနေတဲ့ဘာညာဆိုတော့ကြာလာတော့သူ့စီထဲမှာရှက်โอ้งาเตียอ้าထုတ်နေတာณตมี้หลูจินโลဆိုတာတကြောင်လုံးတိကုန်ပြီရှက်ဖို့ကောင်းလိုက်တာရှက်ဖို့ကောင်းလိုက်တာမဖြစ်ဘူးမဖြစ်ဘူးဖះပေးတဲ့ကမ္မထာငါတေးချာဟောစီဖြားมาပဲစီဖြားมาပဲဆိုပြီးတော့တကယ်ကိုအဲ့ဒီကြတော့မှအရှက်အကြောက်စိတ်တွေဖြစ်သွားတာငါရဲ့စိတ်အလိုလိုက်လိုက်တဲ့အတွက်ငါရဲ့အိန္ဒြေတွေပျက်စီးကုန်ပြီအထူးအဖြင့်ဟောဟိုနီနာသမီးငါလိုချင်တဲ့ဟာကြီးကတကြောင်လုံးတသာသနာလုံးတိကုန်ပြီမဖြစ်ဘူးမဖြစ်ဘူးငါရဲ့ကိုနှုတ်စိတ်တွေငါရဲ့မျက်စိနာနာရှာကိုစိတ်တွေငါအထုထိန်ကြောင်းမယ်ဆိုပြီးတော့ပါဝန်ကျင်တန်ဃာတော်များရဲ့ကဲ့ရဲ့တန်ကြတဲ့အခါရှစ်ကြောက်စိတ်ဖြစ်သွားတယ်ဘာကြောက်စိတ်နော်အဲ့ဒီရှစ်ကြောက်စိတ်ဝင်လာတဲ့အတွက်အရှင်နန္ဒာအဲ့ဒီချိန်ကစားပြီးတော့လုံးဝဣန္ဒြေတွေကိုစောင့်စည်းရတာနော်ရှင်နန္ဒာလမ်းလျှောက်တယ်လမ်းလျှောက်တဲ့အခါမှာဒီလမ်းရှောင်းနေတဲ့အချိန်ခါမှာတဲ့အဘိဇာဒေါမနတဒီကိရိတာတွေငါမဝင်အောင်ရှောင်းမယ်ရှောင်းနေရင်လည်းများအမှတ်တမဲ့ရှောက်လိုက်တဲ့ခြေတော့ပေါ်မှာဒီလမ်းရှောင်းနေရင်နဲ့အဘိဇာဒေါမနတဝင်သွားရင်ပြန်ရှောက်နောက်ပြန်ချနောက်ပြန်ချပြီးတော့ကိရိတာမပါတဲ့ခြေလမ်းနဲ့ပဲရှောက်ကိရိတာမပါတဲ့ခြေလမ်းနဲ့ပဲရှောက်အဲ့ဒီလိုမျိုးလှုပ်တော့မြတ်စွာဘုရားချီးမွမ်းတော့တာပေါ့ခြေသားတို့တဲ့နော်ဒီဣန္ဒြေတွေစောင့်စည်းတဲ့နေရာအစာအစာအစာအတိုင်းရှိတဲ့နေရာနုံနုံကြကြနေတဲ့နေရာတတိတံပစဉ္ညပြည့်စုံတဲ့နေရာမှာတော့ဖြင့်ငါသားဖြစ်တဲ့ဟောဒီဟောငါညီဖြစ်တဲ့ဒီနန္ဒဟာတကယ်ကိုအမျိုးကောင်းသားပဲတကယ်ကိုချီးမွမ်းထိုက်တယ်ဆိုပြီးတော့မြတ်စွာဘုရားကချီးမွမ်းစကားတွေပြောကြအရှင်နန္ဒကလည်းတကယ်ကိုအာထုတ်တော်လား
နော်တကယ်ကိုကတော့ PPCC အားထုတ်တဲ့အခါနော်တကယ်တမ်းအားထုတ်တော့နောက်တစ်ချိန်မှာဗာရသွားလဲယဟန်တရားယဟန်တရားရသွားတယ်ယဟန်တရားရသွားတဲ့အခါကျတော့မြတ်စွာဘုရားအေးကြည်စမ်းငါကိုယ်တော့စိတ်မဆောင်စည်းလိုက်တာမြတ်စွာဘုရားကိုယ်တိုင်ကတော့နတ်သမီးတွေရပါစေမယ်ဒီအာမခံရတာငါရှက်စရာကောင်းလိုက်တာဘုရားသွားလျှောက်မှာပဲမြတ်စွာဘုရားတပည့်တော်ကြောင့်မြတ်စွာဘုရားလည်းအာမခံချက်တွေလုပ်ခဲ့ရတယ်တပည့်တော်ကြောင့်အာမခံထားတဲ့ကိစ္စမြတ်စွာဘုရားတာဝန်ယူမှုမရှိပါစေတော့နဲ့ဘုရားအာမခံကိစ္စညှိမာတော့ဘုရားဆိုတော့မြတ်စွာဘုရားကမိန့်ပါတယ်ချစ်သာနန္ဒာတဲ့သင်တရားထုရတယ်ဆိုတာငါမြမာကြီးတွေကလည်းလာပြောတယ်ငါလည်းသိတယ်ပြောရရင်တော့ကွယ်တဲ့သင်တရားသူရတာနဲ့ကိုယဟနာဖြစ်တာနဲ့ကိုငါဘုရားရဲ့အာမခံချက်တာဝန်ယူချက်တွေကငြိမ့်သွားပါပြီဆိုပြီးတော့အရှင်နန္ဒကိုအကြောင်းပြပြီးတော့မြတ်စွာဘုရားကအဲဒီမှာချီးမွမ်းစကားတွေပြောကြနောက်တစ်ချိန်မှာအရှင်နန္ဒကိုဗာဣတ္တပေးလဲအိန္ဒရိယေသူခௌတ္တ ద్వార ာဣတ္တလွယ်လွယ်ပြောရင်တော့အိန္ဒြေစောင့်စည်းတဲ့နေရာမှာအသာဆုံးတဲ့ဘယ်နေရာမှာအသာဆုံးလဲအဲ့တော့ဦးဇင်းတို့ကစဉ်းစားကြည့်တယ်အရှင်မြတ်ကပြောရရင်အရှက်ကွဲပြီးတော့မှအဲ့ဒီဣတိရသူဖြစ်မှန်လားအိန္ဒြေမဆောင်စည်းလို့ပဲနှက်ပြီးတော့ခေါ်သွားရတာမှန်လားဘုရုဇင်ဘဝနဲ့ဖရာတရားပေးတဲ့အခါမှာတရားသူရဖို့အတွက်မြတ်စွာဘုရားကနှက်ပြီးတော့ခေါ်သွားရတာပြောရရင်တသာသနာလုံးကနေနတ်သမီးလူချင်းတို့တရားထုတ်တယ်လို့ကိုတော့သိသွားတာဆိုတော့အိန္ဒြေမဆောင်စည်းတဲ့ကြောင့်အရှက်ကွဲရတဲ့နန္ဒနောက်ဆုံးရလိုက်တဲ့ဣတိရကလည်းအိန္ဒြေဆောင်စည်းတဲ့နေရာမှာရတယ်။ဘယ်အရှင်မြတ်နဲ့ရှင်ပြောခြင်းတည်းလဲရှင်အရှင်ပါရိဘုဒ္ဓရဲ့ညီဖြစ်တဲ့အရှင်ဥပတိနာမရှိဘူးလား။ပရိသတ်ချောင်းနာမည်ပြည့်ခရရတယ်။ထိုပရိသတ်ချောင်းမဲ့နာမည်တက်ခရရတယ်။အဲ့တော့ဥစဉ်တို့အားလုံးလည်းပဲလက်ရှိဒီအသည့်တွေရတဲ့အချိန်ကစပြီးတော့ဘယ်နေရာမှာဘလို့အခြေအနေကြောင့်မဲ့နာမည်တည်င်းလေးတွေအားနေကြအားသာကြတခြားကိစ္စထွေထွေအားနေကြအားသာကြဖြစ်ဖြစ်ဒီကိစ္စကြောင့်ဒီလိုလေးအားနေကြတွေဖြစ်သွားဟောဒီကိစ္စကြောင့်ပဲငါပူဆောင်စည်းပြီးတော့အားတက်မှုနော်နာမည်ကောင်းရမှုငါပူလုံးမယ်မှန်လားဘာကြောင့်အဲ့လိုပြောရလဲဆိုရင်တခါတည်းကဥစဉ်တို့တွေကကိစ္စတစ်ခုနဲ့လှုပ်တယ်သူများကကဲ့ရဲ့တော်ပြီကွာဒီကိစ္စလှုပ်တာငါကဲ့ရဲ့ခံရတာတခြားအလုပ်ပဲလှုပ်တော့မယ်ဆိုတော့မပြောင်းကြဘူးလားပြောင်းလိုက်တော့တခြားနေရာရောက်လို့တာနာမည်ကောင်းရတာမလီသူအဲ့တုန်းကဟိုဟာကြီးရဒလူကြီးဆိုတာပြတ်လားမပြတ်ဘူးနော်ခရမလို့ဘုရားသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်ဟာပြင်ဆင်ဖို့အတွက်အကောင်းဆုံးအခွင့်အရေးတွေရပါတယ်မရဘူးလားရတယ်အဲ့တော့အရှင်အနန္ဒသည်အိန္ဒြေဆောင်စည်းတဲ့နေရာမှာအသာဆုံးတဲ့နောက်အကြောင်းကြီးတော့လည်းထပ်ပြီးတော့ပူဇော်တာပေါ့နောက်တစ်ပါးကဘာလို့ပါလဲအရှင်မဟာကပိနာဧတရကံဘိက္ခုမမသာဝကနံဘိက္ခုနံဘိက္ခုဩဝတကနံယတိတံမဟာကပိနောဘေကွေရတော်များအိုချေတာတို့မမငါဗျာဤသာဝကနံတပိသာဖြစ်ကြကုန်သောဘေကုဩဝါဒကနယဟန်တို့အားဆုံးမတတ်ကုန်သောဘေကုနံယန်တော်တို့တွင်ယတိတံယောယမကပိနောအရှင်မကပိနခေါ်တဲ့မထေကျော်သည်အတ္တိရှိပါ၏မမငါဗျာဤသာဝကနံတပိသာဖြစ်ကြကုန်သောဘေကုဩဝါဒကနံယဟန်တို့အားအဆုံးမဩဝါဒချီးမြှင့်ကြကုန်သောဘေကုဏယန်တော်တို့ထက်ဧတံဤသောမဟာကပိနောဓောမဟာကပိနာခေါ်တဲ့မထေကျော်သည်အကံအေခောအမျက်ဆုံးအသာဆုံးဖြစ်ပါပြီဣတိတို့တထာလူနဲ့ရိဆရာဘုရားမြတ်စွာသည်အာယတမန္တမဟာကပိနာထေရရှင်မဟာကပိနာခေါ်မထေကျော်ကိုဘိက္ခုဩဝါဒကဧတတကဌာနေဘိက္ခုဩဝါဒကဧတတအရာထု၌တပိသည်ကောင်းစွာမသွေချီးမြောက်ခဲ့ပါ၏တတိဝဲကဘူးတယ်လို့အရှင်မဟာကပိနာအဲဝေထားတဲ့စာရုပ်ကလေးတွေအဲ့ဒါအလှည့်ချလာပါပြီ
အရှင်မကပိနာကလည်းဘုရုမုဒ္ဒဘုရားလက်ထက်ကအခုလိုဘေကုဩဝါဒကအေတဲ့စုပန်းပြီးတော့တန်လျာလာခဲ့တာ။အိုးတကုသောဘဝရကန်းတယ်နော်ဒီရကန်းတယ်ကြီးမှုဖြစ်ခဲ့ရကန်းတယ်ကြီးမှုဖြစ်တဲ့ကာလပိစိကဗုဒ္ဓအရှင်မြတ်အပားတထောင်ကြွလာတယ်။ဩအဲ့ဒီမှာတွေ့ပြီပိစိကဗုဒ္ဓဘယ်နှပါးလဲ။အေးပိစိကဗုဒ္ဓအပားတထောင်ကအာကိစ္စကြွလာလဲဆိုတော့အရှင်မြတ်တွေဆိုတာကအာလုံးသိတဲ့အတိုင်းဒီဆောင်းတဲ့ຫນွေလေးလာဟိမွန်တာမှာနေကြပြီးတော့မိုးလာဆိုရင်တဲ့ဇဏဘုတ်တိုက်နယ်တွေမှာကြွနေကြတော့ကျောင်းစီမံဖို့အတွက်ရှင်ဘယံဗိမိတာရာရှင်ဘယံထံသူတို့ဒီကျောင်းဆောက်ဖို့အတွက်ဒီလက်သမားကိစ္စအလူခံမယ်ဆိုပြီးတော့လာတာတရင်စကားပါလိုက်တော့အဲ့အချိန်မှာရှင်ဘယံကလည်းပဲလဲထွန်းမင်္ဂလာစီစဉ်ဖို့ကိစ္စဆောင်ရတော့ရှင်မြတ်တို့ဗျာတဲ့ဟိုဒီနေ့ကတော့အကြောင်းဆောက်ပေးဖို့အချင်းအဆင်မပြေနိုင်ပါဘူးမနေ့ပြန်ကလည်းလေထုံမင်္ဂလာကလည်းရှိနေသေးတော့နောက်3ရက်လောက်နေမှပဲဆောင်ရွက်ပေးပါမယ်ဗျာလို့လျှောက်လိုက်တယ်အဲ့ဒီနေ့ဆုံးကိစ္စလည်းမကတ်လိုက်ဘူးအဲ့ဒါအရှင်မြတ်ပါတထောင်ကြွလာတာကိုအခုနရက်ကန်းတဲ့ရဲ့အကြည့်မှုရဲ့ဇနီးကတွေ့ပြီးတော့မေးလျှောက်ဟိုသိရတဲ့ကသရပညာတွေနဲ့တပည့်တော်ဆုံးကမဲ့ဖုရားဟာဒုဝပိစိကဗုဒ္ဓမြတ်ရတယ်ဗျာတပည့်တို့ယူအင်ကြီးတထောင်ဗျာတအိမ်တယောက်တအိမ်တစ်ပါးနဲ့ဆိုရင်တာဝန်ကြည်စီရမယ်ဖုရားဆိုပြီးတော့ပင့်သွားအဲ့ဒီမှာဆွန်နေကကျောင်းဆောင်နေအတီးတီးဆောက်လူအဲ့ဒါလိုကုသိုလ်ကောင်းမှုတွေအဲ့ဒီဘွားမှာဘွားတွင်သုံးလပတ်လုံးအဲ့ဒီမှာပြုစုခဲ့တဲ့ကုသိုလ်ကောင်းမှုတွေပါပါတယ်တရင်ကျွတ်တဲ့အခါမှာလည်းပဲအရှင်မြတ်ဒီကိုအဲ့မှာသင်္ကန်းတွေဘာတွေလှူဒန်းဒလိုနဲ့တန်နေရလေခဲ့တဲ့ဘဝပြောမယ်ဆိုရင်ဦးဇင်းတို့ဘုရားလက်ထက်ရောက်လိုက်ကြပါစို့အဲ့ဒီမှာအနောဇာကအခုနဆူတောင်းခဲ့တာလေးပါတယ်သူ့ရဲ့ဇနီးကအရှင်မြတ်တွေကိုသူလှူလိုက်တဲ့အခါမှာနော်တပည့်တော်ရဲ့ဤကောင်းမှုကြောင့်တဲ့ဟိုတန်တရာဘဝကျင်လေတဲ့အခါမှာတပည့်တော်ရဲ့ခန္ဓာကိုယ်ကနေပြီးတော့အနောဇာပန်းနေလို့အမတန်ဝါဝင်းတဲ့အသွေးအရောင်တွေရှိပြရစီဘုရားဆိုပြီးတော့အဲ့ဒီကတ္တပဘုရားလက်ထက်တုန်းကသူဆူတောင်းခဲ့တဲ့ဟာလေးရှိကတ္တပဘုရားလက်ထက်ကတောင်းခဲ့တဲ့စုလေးထားပါတော့အဲ့ဒါလိုနဲ့ဥစဉ်တို့ဘုရားလက်ထက်ရောက်ကြရောရောက်တဲ့အခါမှာဘာသွားဖြစ်တယ်လေကုတ်ကူတဝတီဆိုတဲ့နိုင်ငံတစ်ခုမှာမဟာကပိနာဆိုတဲ့ရှင်ဘုရင်သွားဖြစ်အဲ့သူဇနီးကအခုနအနောဇာအနောဇာကလည်းအဲ့ဒီမှာမိဘုရားဖြစ်အမတန်ဘုံကံကြီးတဲ့ရှင်ဘုရင်လို့စာထဲမှာတွေ့ရတယ်အစင်းစင်းတခါတည်းဟိုအမ်ဘီကိုအပြည့်စုံစုံနဲ့အုပ်ချုပ်နေတာသူကဘာလုပ်ထားတယ်လဲဆိုတော့တင်းနာထောင်ဖို့အတွက်တက်ဖွဲ့ထားတယ်ဘာတက်လို့မြင်းတက်ဗလမြင်းနဲ့ဗလဝါဟနာမြင်းနဲ့ပုပ္ပမြင်းနဲ့ပုပ္ပဝါဟနာမြင်းဆိုပြီးတော့နောက်သူ့အတွက်ကျတော့သူပတ္တဆိုတဲ့မြင်းအဲ့ဒီခုနမြင်းဖွဲ့ရဘာလုပ်ရတယ်မျိုးနဲ့ဒီနှယူဇနာသုံးယူဇနာပတ်ချလေအတွင်းကိုလိုက်ပြီးတော့စုံစမ်းရတယ်တဲ့တင်းထူအထူးအဖြစ်ဘုရားပွင့်မပွင့်စုံစမ်းရေလို့အဲ့ဒါလို့လို့တော့တခါမှာတော့ဖြင့်ကုံတယ်တွေရောက်လာတယ်ပင်ပင်ပန်းပန်းမြင်တော့ဟဲ့ဘာများဖြစ်ကြလဲမေးစမ်းဘုရားကုံတယ်တွေတော့ဆိုတော့ဟာဒီကနေဒီယူဇနာပေါင်း120ဝေးတဲ့တာဝတိယကုံတယ်တွေပါဟာအဲ့ဒါဆိုရင်မင်းတို့မျိုးမှာဘာတဲ့င်းတွေများထူတာအာထူတာပေါ့နော်ဘုရားလောကပွင့်နေပါပြီအဲ့ဒီစကားကြားလိုက်တာတဲ့မဟာကပိနာရှင်မြေအိုးနှလုံးနဲ့ခါလဲလှိုက်လဲလဲလဲဖြစ်ပြီးတော့မိတော်မိသွားတယ်ဗျအဲ့ဒါတော့အထက်ထက်အခါကပြောပြီးတော့မှကျေနပ်တဲ့အတွက်ဘုရားပွင့်ပါပြီဆိုပြီးတော့တည်င်းပေးတဲ့အတွက်ဆုတသိန်းဟာတရားပွင့်တော့ဆုတသိန်းသံဃာပွင့်တော့ဆုတသိန်းသုံးသိန်းချပြီးတော့ကဲဘုရားပွင့်ပြီဆိုတော့ငါအလုံးငါလုံးတော့မယ်ငါတော့ထွက်မယ်ငါသွားမယ်ငါဘုရားထံသွားမယ်အဲကုံသေးတွေကိုနော်တရင်စကားပါလိုက်တာကဲငါဟောဒီမှာ3သိန်းစုချထားတာကိုငါရဲ့မိဖုရားကြီးတန်သွားပြောပြလိုက်အဲ့မှာသူ့နားမှာရှိတဲ့အမတ်ထောင်ကလည်းအရှင်မင်းကြီးနဲ့အတူလိုက်မယ်ဆိုပြီးတော့အဲ့ဒါသွားကြတာအဲ့မှာမြစ်တွေ့ပါတယ်တဲ့ပထမအဦးဆုံးတွေ့တဲ့အပရိစ္ဆာဆိုတဲ့မြစ်ကိုဗာနဲ့ကူးတဲ့တော့ဗုဒ္ဓနုတ်တိနဲ့ကူးတယ်ဗာနဲ့ကူးတော့ဗုဒ္ဓနုတ်တိအေးဖုရားရဲ့ဂုဏ်တော်ကိုးပါတော့တည်ပြီးသားပေါ့ဘဝသောတံဟဝေဘုဒ္ဓောတိန်သောလောကံတကူဝိတုဧတေနသစ္စာဝေစီနာကမဏံမေသမိတ်စတု
ဘုဒ္ဓောသဗ္ဗညုဘုဒ္ဓအမိယတိလောကထောထာမြတ်ဖရာတိဟဝေစင်စေဧကံအမှန်ပင်ဘဝတော်တန်ဘဝသုံးတည်းရည်ပြင်းကြေကိုတိန်သောနိဗ္ဗာန်ထုတ်ချက်တပကံရောက်အောင်ကူးမြောက်တော်မူပြီးလေသည်တိန်သောနိဗ္ဗာန်ထုတ်ချက်တပကံရောက်အောင်ကူးမြောက်တော်မူပြီးဖြစ်ရကလောကံတကူလောကဤအဆုံးသို့နှလုံးကြည်ဖြူဆက်ရောက်တော်မူခဲ့လေသည်ဝိဒုခသိမ့်သောတရားကိုပိုင်းခြားတင်နှင့်သိမြင်တော်မူပြီ။ဧတေနာသစ္စာဝိဇ္ဇေနာဝစီမင်္ဂလာဤသစ္စာစကားကြောင့်မေမဟာကပိနနာမသမုတ်အကျွန်ုပ်ဤကမဏံမြတ်စွာဘုရားထာမောက်ယဟန်ပြုရန်သွားရောက်ခြင်းသည်သမိတ်ဇတုအန္တရမမောက်ယံမနောက်ပဲထာမြောက်ကုန်လုံးပြည့်စုံပါစေတတိ အဲ့တော့မိမိတို့အတွက်ဘာလို့ရမလဲဒီခါတာလေးကြက်လူကကြက်ထားကြက်ထားပြီးလို့ရှိရင်ဣတိနာသစ္စာဝေစီနာကမဏံမေသမိစတုအဲ့ဒီနေရာမှာကျတော့မေကတော့ကိုယ်နာမည်ကိုပေါ်ပေါ်ကမဏံဆိုတာကတော့ခီးသွွားကိစ္စပေါ့မိမိတို့ခီးသွွားကိစ္စလုပ်ချင်လို့ရှိရင်လည်းပဲမိမိတို့ရဲ့ခီးသွွားကိစ္စသည်သမိစတုပြည့်စုံပါစေတည်းသောမမိမိတို့ရဲ့ကျန်တဲ့ပညာရေးကိစ္စဆိုလို့ရှိရင်လည်းမိမိတို့ရဲ့ပညာရေးကိစ္စသည်ပြည့်စုံပါစေတည်းအဲမိမိတို့ရဲ့အိစီတံမိမိတို့လိုလားတဲ့ဘယ်ကိစ္စညာကိစ္စသည်သမိတ်စတုပြည့်စုံပါစေတည်းဘာကြောင့်လဲဆိုရင်ဘုရားနုတ္တိကိုအမိပြုပြီးတော့မှမိမိလိုတဲ့စုကိုတောင်းခြင်းပါပဲတကနောက်တစ်ခုနီလဝါဟိနီဆိုတဲ့မြစ်ကိုတွေ့တယ်ဓမ္မာနုတ်တိတရားခုံတော်ပွားပြီးတော့မြေကူးတယ်တဲ့ယတိအတန်တိကမောမက်ကောမောခောစစ်စံတိကံသူခံဧတေနာသစ္စာဝိဇေနာကမဏံမေသမိစတုမက်ကောလောကုတ္တရာတရားအရိယာမက်လေးပါးသည်စာယတိစာတုစင်စေဧကံအမှန်ပင်တန်တိကမောနိဗ္ဗာန်ထုတ်ချောက်ရောက်စေနိုင်၏မောခောစာအရိယာမက်ဖြင့်ရောက်အနိဗ္ဗာန်တရားမြတ်သည်လီအစ္ဆန္တိကံသူခံချမ်းသာစင်စစ်ဧကံဖြစ်ပါ၏ဧတေနာသစ္စာဝိဇေနာဝစီမင်္ဂလာဤသစ္စာစကားကြောင့်မေမာကပိဏနာမသမုတ်ကျွန်ုပ်ဤကမဏံဖရာထံမောက်ယဟန်ပြုယံသွားရောက်ခြင်းသည်သမိတ်ဇတုအန္တရမမောက်ယံမနောက်ပဲထာမြောက်ကုန်လုံးပြည့်စုံပါစေတတိအေးနောက်ဆုံးဖြစ်တဲ့စန္ဒဘာဂာမြင့်တန်ဃာနုဒ္ဓရီနဲ့ကူရဲ့တဲ့တန်ခောဝိတိဏကန္တာရောဘုံညာခေတောအနုဒ္ဓရောဧတေနာသစ္စာဝိဇေနာကမဏံမေသမိတ်စတုတန်ခောပရမတ္ထအရိယာတန်ဃာရောအရှင်မြတ်အပေါင်းသည်ဝေစင်စီဧကံအမှန်မြင့်ဒိဏကန္တာရောတန်တရာခီရေကိုအံ့ဩဝဲရောက်တပက္ကံရောက်အောင်ကူမြောက်တော်မူပြီးဖြစ်ပါ၏အနုတ္တရတုမရှိမြတ်ကောင်းထီသောပုညခေတောကောင်းမှုမျိုးကိုကျဲချဆိုင်ပြုရာလေယာမည်စပုညခေလည်းဖြစ်ပါ၏ဧတေနာသစ္စာဝိဇ္ဇနာဝဇိမင်္ဂလာဤသစ္စာစကားကြောင့်မေမဟာကပ္ပိနနာမသမုတ်အကျွန်ုပ်ဤကမဏံဘုရားထံမောက်ယဟန်ပြုယံသွားရောက်ခြင်းသည်သမိတ်ဇတုအန္တရမမောက်ယံမနောက်ပဲထားမြောက်ကုန်လုံးပြည့်စုံပါစေတတိအဲ့လိုနဲ့ဘုရားထံရောက်တော့ဘုရားကလည်းပဲချီးမြှောက်ဖို့ကိုမှအဲ့မှာကြိုးစိုးနေတာကြိုးစိုးနေတဲ့ဆိုတော့ပုဂ္ဂိုလ်ကြီးဟာနော်ဘုရားကမျက်နှာလိုက်ကြိုတာလားဆိုတော့မဟုတ်ဘူးသူတို့ရဲ့ပါရမီသူတို့ရဲ့ဓမ္မကရုတရားကိုအလေးပြုခဲ့တဲ့ကြောင့်ဘုရားကနေအဲ့ဒီမှာကြိုးစိုးဘာမှအမတ်နဲ့တကွာနော်ဘယင်ဘမဟာကပိနမင်းနဲ့တကွာအမတ်ပေါင်းတထောင်ဘုရားတရားတော်ကြောင့်အဲ့ဒီမှာသောတာပန်နေဖြစ်ဧတတဆုအင်းဟလာအေဖေကူတွေဘုရားထံတောင်းခံသူတို့ရဲ့အခြေအနေကိုဘုရားကကြည့်ပြီးတော့မှအဲ့ဒီမှာခွင့်ပြုလိုက်တယ်ဧထဖေကောဆိုပြီးတော့အဲ့ဒီမှာအာလုံးအေဖေကူရမ်းနေဖြစ်အဲ့ဒီအချိန်ကမှအနောဇာမိဘုရားကလည်းကုံတယ်တွေရောက်လာအခုနပေးလိုက်တယ်စားပေးလွားကြည့်ပြီးတော့အေးဘာဖြစ်လို့များဒီလိုချင်းမျက်နာတော့ဟာဒီလိုဘုရားတည်ရင်တရားတည်ရင်တန်ခါတည်ရင်ကြောင်းဆိုတော့အိုးနဲလိုက်တာနဲလိုက်တာ
မတန်လိုက်တာဆိုပြီးတော့သူက3သိန်း3သိန်း3သိန်းချင်းမြင်လိုက်တယ်အာလုံးပေါင်း6သိန်းပေါ့ဟုတ်တယ်မလားကုံတယ်တွေကတော့ဒီတပွဲကတော့ဘုရားတကူတရားတကူတန်ခါတကူနဲ့12သိန်းတောင်ရသွားတယ်ဘယ်နဲ့သိန်းရသွားတယ်12သိန်းရသွားတယ်အဲ့ဒါလို့နဲ့နောဇာနဲ့ဟလာမိဖုရားနဲ့သူ့ရဲ့အချမ်းရံတွေကလည်းအိုးသူတို့စွန့်ပစ်ခဲ့တဲ့ဒရွေးကိုငါတို့ကဒူးလေးထောက်ပြီးတော့ပါဇက်ကလေးနဲ့နော်ခံယူရမှာလားသွားမယ်သွားမယ်ဆိုပြီးတော့သူတို့လည်းပဲအဲ့ဒီလိုမျိုးမြစ်တွေကူပြီးတော့ဘုရားထံသွားဟိုရောက်တော့ဘုရားကနေပြီးတော့တင့်လျော်တဲ့တရားတွေချီးမြှောက်သူတို့လည်းပဲဘိက္ခုနီအဖြစ်နဲ့သာသနာကိုရောက်သွားပါတယ်အဲ့တော့မဟာကပ္ပိနရှင်ဘုရင်ရောအနောဇာမိဘုရားရောဘယ်ရောက်ကုန်ကြလဲဆိုရင်သာသနာကိုရောက်သွားပါတယ်ဘယ်ရောက်ကုန်ကြလဲအဲ့တော့ဒီလောက်ကြီးမားတဲ့စီးစိန်တွေကိုစွန့်ထားခဲ့တယ်ဆိုတဲ့ဟိုကမင်းစီးစိန်နဲ့တရားစီးစိန်ဘယ်ဟာတာတော့ဘယ်ဟာတာအေးတရားစီးစိန်ကသားတယ်တဲ့ဒါကြောင့်မလို့မြတ်စွာဘုရားကအခုနမဟာကပ္ပိနတို့ရှင်မဟာကပ္ပိနတို့ဖြစ်သွားတဲ့အခါမှာအနောဇာမိဘုရားနဲ့เนาะအချမ်းရံတွေနောက်ကလိုက်လာတဲ့ကချက်ချင်းပေးမသွေးဘူးအေးတဲ့အမျိုးသမီးတွေဆိုတာခင်မွန်းတဲ့တွေတွေ့လို့ရှိရင်เนาะဒီစိတ်ထဲမှာညစ်ကပ်မှုတွေဖြစ်ပြီးတော့တရားဟောတဲ့အခါတရားမပေါက်ဖြစ်လိမ့်မယ်ဆိုပြီးတော့မှဟလာဖွက်ထားပြီးတော့မှသူတို့သောတာပန်ဖြစ်သွားတော့မှပြတာဒါကြောင့်မလို့တချို့ကိစ္စတွေဟာတရားအလုံးရဲ့အနောက်ရှစ်ဖြစ်မယ်ဆိုရင်မကြည့်တယ်ဘူးမှန်လားဖရားကိုယ်တိုင်တော်မှခင်မွန်းတွေတွေကိုဖွက်ထားပြီးတော့မှဇနီးမယားတွေကိုတရားဟောတာဦးဇင်းတို့နော်ကျေးဇူးရှင်ဆရာတော်တပါးရှိတယ်သူเจ้ามาดုံละบ้าวุฒิแต่ตะคาดิดုံละบ้าวุฒิแต่ฉิงก็ซะပြီးတော့เบไม่ย้ามามลายะละบ้าจองเลยรู้สิดีนี้เบป่ะนะมะล่ะเตียอนาคตผิดไหนน่ะบ่ฮอดมะล่ะเอ้อล่ะเจ้ามุโลโกเรียแลน้าเลยပြီးတော့เอ้ตูรู้เตียอะลุเนาะลุลุจุๆอ้าทุ่นไหนญาบาสิสุดะอันนี้เนี่ยน้าเลยไปอ่ะมาเนาะเอ้ออะရှင်มหากัปปินาก็ยะหันเตียเนี่ยอ้าทุ่ပြီးတော့ยะหันเตียอริยาဘာတဘူဖြစ်ရသွားတဲ့အခါမှာသူကအဟောတုခံအဟောတုခံအရင်ကပြောလို့အရှင်ဗတ္တိယလို့အဟောတုခံလုံနေတော့တန်ဃာတော်တွေကဩရှင်ဘယံဘွားကလာတော့မင်းစည်းစိမ်များလွမ်းနေသလားဆိုတော့မှမြတ်စွာဘုရားကမဟုတ်ဘူးတဲ့အရတဘူချမ်းသာကိုအာယုံပြုတ်ပြီးတော့မှဒီလိုဥဒန်းကျူးနေတာပဲဆိုပြီးတော့ဂါထာတကာထာဘုရားချီးမြောက်သိတ်ကောင်းတယ်ဓမ္မပီတိတုခံသေးသည့်ဝိပဿနာနေနာစေတသာအရိယာပဝေတိတေဓမ္မေသဒ္ဓါရမတိပန္တိတော်ဘေခွေရံတော်များဥစ္စေသားတို့ပထမပီတိအမြိုက်ကိုပါလောကုတ္တရာတရားကိုရှင်အားဝါဝတောက်သုံးရတဲ့ပုဂ္ဂိုလ်သူမြတ်သည်ဝိပတန်နေနစေတသာဥပကိလေသာအညစ်ကြေးကင်စင်အထူးကြည်လင်တဲ့စိတ်ဖြင့်ဒုက္ခံကိုစိတ်နှပြချမ်းသာစွာသေတိအယာဤဒုက္ခံသေတိလေးပြာဣရိယာပဌချမ်းသာစွာနေရဤပန္တိတော်ခန္ဓာကိုယ်ရေးထောက်တွေးသိမြင်ရင့်ကဲ့သို့သောပညာရှင်ပုဂ္ဂိုလ်သည်အရိယာပွေတိတေဖရာအစာရှိတဲ့အရိယာသူမြတ်တို့ဟောကြားထားသောဓမ္မေဘောဓိပက္ခိယဓမ္မအပြား38ပါး၌သရာနိယောစကအခါခသိရမတိနှစ်ချိုက်မွေးလျောပျော်ရွှင်စွာနေထိုင်ခဲ့ပါပေသတည်းအေးတော့တရားနဲ့နေရင်ဓမ္မပီတိရမယ်တရားနဲ့နေရင်ဘာရဓမ္မပီတိရတဲ့ပုဂ္ဂိုလ်ဟာဒုက္ခံသေးသည်တဲ့ဣရိယာပုလေးပါလုံးမှာချမ်းသာပါတယ်တဲ့အဲ့ဒါအရှင်မကပ္ပိနာကသူ့ရဲ့တပည့်တွေကိုဘာတရားမှမဟောဘူးအဟောဒုက္ခံအဟောဒုက္ခံနဲ့နေတော့ညစာဘုရားကသူ့တပည့်တွေမေးတာဟဲ့သင်္ချစ်သားတို့သင်တို့ရဲ့ဆရာကြီးဘာတရားမှမဟောဘူးလားမဟောဘူးဖေရတဲ့အဟောဒုက္ခံအဟောဒုက္ခံနဲ့ပဲနေနေတာဆိုတော့ညစာဘုရားကအေးအေးအေးအာဖေရပြောလိုက်ပါဦးမယ်ဆိုပြီးတော့ चित्ता ကပိနတင့်တပည့်တွေတင့်အန်ဒီဝါဒီကအနည်းနေတပည့်တွေတရားဟောပြပါဦးဟောပြပါဦးဆိုတော့မှသူကအဲ့ဒီမှာတန်ဃာတော်တွေကတရားဟောပြပါတယ်သူတရားတော်ကိုနာရတဲ့ယဟန်တော့တထောင်သည်အားလုံးတထောင်လုံးသည်အရိယာအမြင့်ဆုံးဖြစ်တဲ့အရတ္တဖိုလ်ဘန်းကိုဆင်မြန်းနိုင်ခဲ့ပါတယ်သူနဲ့ပါသွားတဲ့အမတ်တထောင်သည်အရှင်မဟာကပ္ပိနရဲ့တရားကြောင့်အရတ္တဖိုလ်ဘန်းမရသွားဘူးလား
တရားမလို့မြတ်စွာဘုရားကဣတိတကံဘေကွေမမတာဝကနံဘေကုနံဘေကုဩဝါဒကနံယတိတာမဟာကပ္ပိနောအရှင်မကပ္ပိနဟာယဟန်ယောက်ျားတွေဆုံးမတဲ့နေရာမှာအတာဆုံးတခါမှလည်းပဲအရှင်မကပ္ပိနဥပုပ်နေကြီးဂျန်တဲ့တန်ဃာတော်တွေကတော့ဥပုပ်ကြောင်းသွားကြတာပေါ့လေအရှင်မကပ္ပိနကအိုးငါယဟန်နာဖြစ်နေပြီပဲတဲ့မသွားနေတော့ပါဘူးတဲ့သူကဥပုပ်ကြောင်းမသွားဘူးဆိုတဲ့အတွေးကိုတွေးနေတာအဲ့ဒါဘုရားကသိသွားတယ်ဘုရားကကြွတော်တော့ချက်သားမဟာကပ္ပိနာတဲ့သင်တို့လိုယဟန္တာဖြစ်ထားပြီးသားကိရိတာကင်းစင်ထားပြီးသားယဟန္တာဖြစ်ထားပြီးသားပုဂ္ဂိုလ်ကမှမသွားလို့ရှိရင်မလေးစားလို့ရှိရင်ကျန်တဲ့ပုဂ္ဂိုလ်တွေကဒီဥပုပ်ကိစ္စဘယ်လိုလုပ်လေးစားတော့မှာလဲတဲ့ချက်သားသွားပြအောင်သွားပါတဲ့အဲဒါလိုတိုက်တွန်းတဲ့အတွက်ရှင်မဟာကပ္ပိနာဥပုပ်ကြောင်းသွားတယ်ဒါတွေကိုကြည့်ပြီးတော့ဦးဇင်းကဩကြောင်းနိုင်ဆရာတော်များဥစဉ်တို့ကြောင့်ဆိုတိပိဋကရောဆရာတော်ဘုရားကြီးအပြင်းမှာခကြီးသွားတဲ့အချိန်မှတပါကျောင်းမှာရှိလို့ရတော့ဥပုပ်ကျောင်းအင်းဘုရားရှိခိုးကျောင်းကိုပါလေနေ့တိုင်းတက်ပါတယ်တရားပွဲရှိတာတော့မှဥပုပ်ကျောင်းကိုရသလောက်ကိုတက်ပြီးတော့မှဟလာဒီဘုရားရှိခိုးကျောင်းရသလောက်တက်ပြီးတော့မှတရားပွဲသွားပါတယ်အဲ့ဒါဘာလဲဆိုရင်မိမိရဲ့တပည့်တွေအပေါ်မှာဒိဋ္ဌာနုကတိဖြစ်အောင်လို့ဘာဖြစ်အောင်လို့လဲအေးဒိဋ္ဌာနုကတိနော်ကြီးတဲ့ပုဂ္ဂိုလ်ကလေးစားပြမှကြီးတဲ့ပုဂ္ဂိုလ်ကနဲ့ရှေ့ဆောင်ပြီးတော့မှဆောင်ရွက်ပြမှတပည့်ဆိုတာနောက်လိုက်တာမလားဒါကြောင့်မလို့နော်အရှင်မဟာကပ္ပိနာရဲ့အဲ့လိုစိတ်ကလေးဖြစ်လက်တာကိုမြတ်စွာဘုရားကတားမြစ်ပြီးတော့အသွာခိုင်းခဲ့တာလည်းရှိပါတယ်နော်ဥစဉ်တို့အရှင်သာကတ္တမနေတော့အချိန်မရတော့ပါဘူးဒါကြောင့်ဒီများနဲ့ပဲတရားပြကြစို့တယံဗုဒ္ဓောတံဗောဓိတိဓမ္မိပိဓမ္မသတ္တိယောအဟောနောတတသူတတံအဟောနောဓမ္မစိန်တနံယောစီနောမကဲရောင်လျံအောင်ဆောင်ပြန်ဝဲအောင်လန်းဆွင့်ဆွင့်လွင့်တလူလူကျင်အောင်တော်မူမြတ်စွာဘုရားသည်ဓမ္မိပိရှင်းနောက်ဆင်းလျက်ဖြစ်တိုင်းပြည့်သည်ဆက်ဆက်မနောတရားသဘောတို့ကို၎င်းဓမ္မတတ္တိယောပိတရားတံဤဓက္ခံပြီးသည့်တတ္တိအင်အားစွမ်းပကတို့ကို၎င်းတယံဗုဒ္ဓောဗောဓိမာနံခံဝါမြင်ဝဲကိုတိုင်းစတွင်သိမြင်တော်မူပြီးသည့်ဖြစ်၍တံဗောဓိတိတိထိုက်သမျှဝိနည်းယကိုမြွတ်ဟလစ်ဖို့သိစေတော်မူခဲ့လေပြီသာသာစီနတအောင်မြင်တဲ့တံဗောဓိမာန်ဝဲအောင်လန်းဆွင့်ဆွင့်လွင့်တလူလူထိုအောင်တော်မူမြတ်စွာဘုရား၏သူတတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသားတော်သမီးတော်ဖြစ်ရခြင်းသည်သူတတံတရားဓမ္မဩဝါဒဖြင့်နေညာရှင်ပြောသားတော်သမီးတော်ဖြစ်ရခြင်းသည်အဟောနောကိုအတွက်ကိုရာကိုကျိုးပါသဖြင့်ကိုမှာခုနဲ့ဩဝံမြောက်ဝဲကြီးပါရကဓမ္မစိန်တဏဓမ္မတတ္တကြောင့်ကျိုးဆက်၍ဖြစ်ပြနေဟန်တရားမှန်ကိုဖန်ဖန်ခွဲဝေကြံစီ၍နေရခြင်းသည်အဟောနောကိုတန်တန်တွင်ညာယောင်လင်း၍ရှင်းငါရှင်းငါဟောအာရပွဲကြီးပါတကား